ေစာအပ်ပါတော့စာပေချစ်သူမိပပြည်သူအပေါင်းတို့ရှင်ကျမအနေနဲ့ဆရာညီမင်းညိုရဲ့ကိုရင်းအချင်းကိုဖတ်ကြားတင်ပြသွားမှာဖြစ်ပါတယ်ရှင်ဆရာကိုအဖဦးရန်နိုင်အမိဒေါခင်ထိုင်းဤတို့မှ1984ခုနှစ်တွင်မန္တလေးမြို့နန်းရှိရ၌မွေးဖွားခဲ့ပါတယ်ရှင်မွေးမြူရေးနဲ့ကုသရေးဆိုင်ရာစေတက္ကသိုလ်မှဆရာဝန်ဘွဲ့ကို2001ခုနှစ်တွင်ရရှိခဲ့ပါတယ်ရှင်။ဆရာညီပေါ့ဇီဝဗေဒအမည်ဖြင့်နဝမရန်နှင့်တက္ကသိုလ်ဝန်ထမ်းကျောင်းသားများအားဇီဝဗေဒဘာသာရပ်သင်ကြားပြသလျက်ရှိပါတယ်ရှင်။ဇနီးဒေါက်တာတင်တင်မင်းခရမ်းပြာသားနှစ်ယောက်တို့နှင့်အတူရန်ကုန်မြို့တွင်နေထိုင်လျက်ရှိပါတယ်ရှင်။ဆရာရဲ့စာပေဖြတ်သန်းမှုများကိုတင်ပြရမယ်ဆိုရင် 1998 ခုနှစ်ဇွန်လမဟေတီမဂဇင်းပါဝိတုစာမှုဖြင့်စာပေလောကသို့စတင်ရောက်ရှိခဲ့ပါတယ်ရှင်။ဘက်ကတဲ့2005-2010မဂဇင်းကဗျာစူးစီးမှုကဗျာလုံးချင်းစာအုပ်ကို2010ခုနှစ်ဩဂတ်လတွင်ထုတ်ဝေခဲ့ပါတယ်ရှင်။အခြားကဗျာဆရာစာရေးဆရာများနှင့်ကဗျာဝိတ္ထုစာအုပ်အတွဲ10အုပ်ထွက်ရှိခဲ့ပါတယ်ရှင်။2006-2012မဂဇင်းဝိတ္ထုတို့များစူးစီးမှုစာအုပ်ထုတ်ဝေရန်ပြင်ဆင်နေပါတယ်ရှင်။2008ခုနှစ်ရွှေမြူတေပြည်သက်အကြိုက်ဆုံးရွှေအသစ်စုကို2008ခုနှစ်ဒီဇင်ဘာလရွှေမြူတေမဂဇင်းတွင်ဖော်ပြခဲ့သောဂျိုဇိုးဝိတ္ထုဖြင့်ရရှိခဲ့ပါတယ်ရှင်။2008ခုနှစ်နေမင်းအာမန်လူငယ်စာပေဝိုင်းတနစ်တာအကြိုက်ဆုံးကဗျာစုကို2008ခုဩဂတ်လတွင်ပန်းလင်ကာမဂဇင်းတွင်ဖော်ပြပါရှိခဲ့သောကိုက်လို့ရေးတဲ့ကဗျာဖြင့်ရရှိခဲ့ပါတယ်ရှင်။2008ခုနှစ်ကလေးတောင်ညိုစာပေဝိုင်းတနစ်တာအကြိုက်ဆုံးကဗျာစုကို2008အောက်တိုဘာလ Cherry Magazine ၌ဖော်ပြသောဘက်ကတက်ကဗျာဖြင့်ရရှိခဲ့ပါတယ်ရှင်။ဆရာရှင်ပရာဟိတလူငယ်များနှင့်စာချစ်သူပြည်သက်များအတွေ့စာပေဘဟုတုတ္တတိမက်ဖွေရာများကိုဟောကြားချင်းမြင့်ပေးပါယံလေးစားစွာပန်ကြားအပ်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါ7:56မိနစ်ဆိုတော့မိနစ်50တနာရီလောက်အများဆုံးတနာရီလောက်အဲ့လောက်ပမာဏအတွင်းမှာကျွန်တော်စွန့်နေစားရှိတာကိုစွန့်နေဖို့ရည်ရထားပါတယ်ဆရာတော်တန်ခါးကိုတပြီးတော့ရှိဖို့ကြောက်ပါတယ်ဗျာကိုကျော်တို့ကပြောတော့ပါတယ်ကျူစီကခေါ်ညီမခင်ပေကိုကျူးတင်ပါတယ်သာတို့ရုပ်ရှင်လူပညာသမားတွေရဲ့ညာစုပြောလို့ရှိတဲ့စနီးတယ်ကိုအကယ်ဒမီပေးပွဲတွေဘာတွေမှလည်းတွေ့ရပါတယ်အဲ့တော့ဒီစကားကကိုနဲ့တော့မဆိုင်ပါဘူးဒါပေမဲ့ကိုကလည်းဆိုင်ဆရာဆိုတော့သူတို့သဘောကျပြီးတော့ကျွန်တော်ကလည်းကျွန်တော်စနီးတယ်ကိုကျေးဇူးတင်တာပြောချင်ပါတယ်ကျွန်တော်လည်းစနီးတယ်ဖြစ်တဲ့ကျွန်တော်တိတ်ချရတဲ့တားမြောက်ကိုမွေးဖွားပေးတဲ့ဇနီးတဲ့ဝင်းမုံချွေကိုကျေးဇူးတင်ပါတယ်အဲ့ဆရာတော်တန်ခါးများကိုချစ်ခွန်းကြောက်ပြီးတော့တိုက်ပေါ်ရင်းညီနဲ့လူကြီးလူကောင်းဆန်းဆန်းတက်လာတဲ့လူတယောက်ဟာလှပပြုံမြင့်နုနယ်တဲ့မိမလူလေးကိုတားပြောမရပြောပြောတယ်လို့မထင်စေချင်ပါဘူးကျွန်တော်လူကြီးလူကောင်းတယောက်ပါကျွန်တော်ဇနီးတယ်ကိုကျွန်တော်ချက်စနိုးနဲ့ရွှေရီလို့ခေါ်ပါတယ်။ရွှေတပြားသားမှတပည့်ဘုမှမစင်နိုင်တဲ့ကာလတွေညားစွာကိုဖြတ်တန်းခဲ့တဲ့အချိန်မှာကျွန်တော်အဖေရဲ့ထုံးကိုနှလုံးမူပြီးတော့ကျွန်တော်အမေရဲ့နာမည်ကနန်းခင်ထားယူဖြစ်ပါတယ်။ရှမ်းမြို့သမီးတယောက်ပါ။ကျွန်တော်အဖေဟာကျွန်တော်အမေကိုနှစ်ပေါင်းများစွာပေါင်းသိမ့်ပေမဲ့အဟောစရာကောင်းတာကတရားသူကြီးတယောက်ဖြစ်ပေမဲ့သုံးသိန်းအောက်ကိုလက်စားလို့ရတယ်လို့မသိတဲ့တရားသူကြီးဆိုတော့
မှဆင်ပေးနိုင်ခြင်းမရှိပါဘူး။အဲ့ဒီခါမှာသားသုံးယောက်ဝေးပေးတယ်ကျွန်တော်အမေကိုအဖေကစကားတခုပြောပါတယ်။မင်းကိုဒီနေ့ကစပြီးငါရွှေထားလို့ခေါ်မယ်။ရွှေဆင်မပေးနိုင်လို့ယောက်ျားကိုစိတ်မပြတ်ပါနဲ့။တဘဝလုံးမျက်မျက်နှုံးနှုံးနဲ့ပေါင်းပြီးတော့ချစ်ခင်ကျင်နာမှုတွေအားလုံးကိုအဲ့ဒီရွှေထားဆိုတဲ့နာမည်လေးနဲ့ကျင်နာပါမိမရဲ့ဆိုပြီးတော့ဝယ်လွန်သွားတယ်ကျွန်တော်ဖေပြောခဲ့ပူပါတယ်။အဲ့ဒီစကားတိုင်းပါပဲကျွန်တော်ကလည်းကျွန်တော်ဇနီးတွေကိုရွှေကြီးလို့ကျွန်တော်ကနာမည်ပေးပါအိမ်တော်သက်14နှစ်သမီးသားသက်6နှစ်ပေါင်းရင်20ရှိပါအမှန်တမ်းပြောရင်တော့အတော်လေးပြင်းစရာကောင်းနေပါတယ်လွန်ခဲ့တဲ့20ကကဘာပေါ်မှာသူကအသာဆုံးပါသူကကိုယ့်အတွက်အင်ဂျယ်ပါပဲဒါပေမဲ့20လောက်ကြာပြီးတဲ့ချိန်မှာတော့သူကလွန်ရင်မိမတွေအားလုံးကကြည့်လို့ကောင်းနေပါတယ်နေနေဆယ်လောက်ဖြတ်တန်းခဲ့တဲ့ဇနီးတွေဟာအခုတော့ဝတ်တကောင်ကိုဝလာပါတယ်မျက်မှောင်ကြီးတကားကားနဲ့မျက်စိရလည်းမှုံနေပါပြီဝတ်လို့ဝပြီးမျက်စိမှုံတဲ့ရွှေရည်မို့လို့သူ့ကိုကျွန်တော်ကဝတ်မှုံရွှေရည်လို့ခေါ်ပါတယ်မင်းသမီးလေးဝတ်မှုံရွှေရည်ကိုကျွန်တော်ကထိပါပုတ်ခတ်တာမဟုတ်ပါဘူးအဲ့တော့ကိုကျော်သူတို့ပြောသလိုကျွန်တော်လဲကျွန်တော်ကဒီလုပ်တွေကိုလုပ်ခွင့်တိုင်ခွင့်ပေးတဲ့ဇနီးတွေဝတ်မှုံရွှေရည်ကိုကျေးဇူးတင်ပါတယ်ကလေးမလေးတွေကသွားတယ်ကျွန်တော်တို့ဓာပင်တပိန်လို့လည်းခေါ်ရပါတော့နော်ကိုကျော်သူနဲ့လည်းပွဲတွေတော်တော်များများပြောပါပါလိုက်လိုက်လေးလေးကျေးဇူးတင်စကားပြောချင်တာကတော့ကျွန်တော်ကစိတ်ရှိလက်ရှိနဲ့ဆောင်ဆိုင်အားပေးတဲ့ပြည်သက်ကိုကျွန်တော်ရိုသေစွာကတော့ပြုပါတယ်တကယ်တော့ပြည်သက်တော်တော်များများဟာဒီချိန်ကပွဲပြီးရမယ့်အချိန်ဖြစ်ပါတယ်ဟုတ်တယ်ပဲကျွန်တော်ယုံကြည်ပါတယ်ဘယ်တော့မှကျွန်တော်ကဒီလိုပွဲလမ်းတွေ့ကိုကြောက်ရွံ့တဲ့စိတ်တစ်ခါမှမဖြစ်ခဲ့ဘူးပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ယုံကြည်မှုဟာကျွန်တော်စကားတွေကိုနားထောင်မဲ့ကျွန်တော်ရဲ့ဆွေးနွေးတင်ပြချက်တွေကိုစဉ်းစားတွေးခေါ်ပေးမဲ့ပြည်သက်တစုံတရာအခိုင်အမာရှိတယ်လို့ကျွန်တော်ယုံကြည်ထားတယ်ယုံကြည်ထားတဲ့အတိုင်းလည်းရှိပါတယ်ဒီတော့ကျွန်တော်ပြည်သက်ကိုကျွန်တော်ထူပဲကျေးဇူးတင်ပါတယ်အမြဲတမ်းဦးထိပ်ပန်ဆင်ပြီးတော့ဒီလုပ်တွေကိုကျွန်တော်လုပ်နေပါတယ်ကျွန်တော်လုပ်နိုင်တဲ့၍ကျွန်တော်လုတ်ချင်စိတ်ရှိတဲ့၍လုတ်ရအောင်မယ်လို့စန္ဒသဘောထားရှိတဲ့၍ကျွန်တော်လုတ်ပါမယ်ဆိုတဲ့အချိန်မှာကလေးမလေးတော့ငါကတယ်ချစ်စရာကောင်းတဲ့ကလေးတွေဒါပေမဲ့နှစ်ပေါင်း50လောက်မှောင်မိုက်တဲ့ကာလကိုဖြတ်သန်းခဲ့ရတဲ့လူတစ်ယောက်မဆလာခင်မှာမွေးပြီးတော့နဝတခင်မှာကြီးပြင်းခဲ့ရတဲ့လူတစ်ယောက်အနေနဲ့ကလေးတွေရဲ့ဖတ်ပါကိုမခံစားနိုင်တော့ဘူးအနာကြီးတုံးလက်နဲ့တက်လာတဲ့မိမိမျိုးလေး၃ယောက်လှပတဲ့မော်ဒယ်မလေး၃ယောက်လို့မမြင်နိုင်ဘဲနဲ့မျက်စိထဲမှာမြင်တာကတချုပ်ကြီးရဲ့ဒုချုပ်ရဲ့အတွင်းမှုတက်ရဲ့တက်လာသလားလို့ခံစားမိပါတယ်အဲ့လိုခံစားမိတဲ့အချိန်မှာပဲသူတို့ကပြည်သက်ကိုချိန်ပြီးတိုင်းတိုင်းနဲ့ပြစ်ပါတယ်ပြေးကြပြီငါတို့ကတော့ပြစ်နေပြီငါတို့ကပြစ်ရင်တော့ပြေးကြပြီအဲ့လိုခံစားတဲ့အချိန်မှာပဲနောက်ထပ်သူတို့ကဘယ်သူမှမနေနိုင်တော့ဘူးလားလို့စိတ်ထဲမှာတွေးမိတဲ့အချိန်မှာပဲနောက်ထပ်လှပတဲ့သမီးမျိုးလေး၃ယောက်ထပ်တက်လာတယ်။တကယ်တော့လှပတဲ့သမီးမျိုးလေး၃ယောက်ကိုခံစားရမှာဖြစ်ပါတယ်။ဒါပေမဲ့မခံစားနိုင်ပြန်ပါဘူး။နှစ်ပေါင်း50လောက်အရှိကြီးကထိုးထားတဲ့အတွက်၃ယောက်ကလည်းတက်လာပြီးတော့တခါပြစ်ပြန်ပါလေ။အော်တယောက်ပြီးတယောက်တက်လာပြီးပြစ်နေကြတော့တာပဲ။ဝင်းသားကြောင်ကောင်းတာကတချင်းရဲ့အလေလောက်မှာတယောက်ကိုတယောက်ချိန်ပြီးပြစ်တဲ့အချိန်ဟာဝင်းသားဆုံးအချိန်ပါပဲ။ဒီကုန်ရင်အေးရောဆိုရယ်စိတ်ဒါပေမဲ့ဇလန်ကဒီမှာမပြီးဘဲနဲ့သူတို့၃ယောက်ဟာတယောက်ကိုတယောက်ချစ်ခင်ကျင်နာသားနဲ့ဥဖွဲ့ပြီးတော့ဂလန်ဖြူနဲ့တက်လာတဲ့အခါကျတော့ကျွန်တော်ဓမ္မမြများကသူတို့အတိတ်ပဲနဲ့သူတို့ပုံဖော်တာပါကျွန်တော်ကတော့နှစ်ပေါင်း50လောက်စွဲနေတဲ့အရှိကြီးကိုမတွန်းလာနိုင်တဲ့အတွက်ဘာဖြစ်လို့သူတို့ကတယောက်ကိုတယောက်ပြန်ထူနေရတာတုံးလို့ကျွန်တော်တွေးမိပါလေအမှန်က6ယောက်စလုံးတည်သွားအောင်ပါလေခုတော့ရှေ့သုံးယောက်ကိုနောက်သားယောက်ကပြန်ထူတယ်။အလံမျိုးကြီးထောင်တယ်ဆိုတော့ဩတို့ဆက်ရမယ်ခီးကအများကြီးချမ်းပါသေးလား။စိတ်ထဲမှာသွားတရိယာလေရင်ပြန်နဲ့ကြံလာတော့ဆရာဖုံးတာတို့ပေတာကပြောပါ။လေရင်ပေါ်မှာဆိုတော့လေရင်စကားပြောအောင်။ပြောအကူကြီး။အဲ့လိုပေါ့ဗျာတဲ့အမေရိကန်သမ္မတတို့ရုရှားသမ္မတတို့ကြီးကျယ်တဲ့သူစီးတဲ့လေရင် Air Force 1ခဏသိပါလေဟုတ်ကဲ့ဒီပါ
တကယ်တော့ကျွန်တော်တို့တည်ပြီးသားပါဒီတရကလေးကိုကျွန်တော်တို့တည်ပြီးသားတို့တော့ကျွန်တော်တို့ပြင်းပြပြောကြတဲ့ခါကျတော့သူကဒီ၃ယောက်ကိုတတိယရတဲ့အတွက်ကျွန်တော်ကဒါလေးကိုပြောချင်တာဖြစ်ပါတယ်အဲ့ဒီလေရင်ပြန်လာတော့ပြတယ်အဲ့ဒီလေရင်ပေါ်မှာလူ၃ယောက်ပါတယ်အဲ့ဒီရဆမ်းနိုင်ငံအကြီးကဲလူ၃ယောက်ပါတယ်ဗျအဲ့တော့ကျွန်တော်ကဗမာလူဘာသာပြန်ပြီးပြောရင်တချုပ်ကြီးရဲ့ဒုချုပ်ကြီးရဲ့အတွင်းမှုတည့်ရဲ့ပေါ့အဲ့ဒီအချိန်မှာတချုပ်ကြီးကစကားတစ်ခုပြောတယ်Hey, do you? Hey, that's one. How can I go? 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 Dollar, the thing, the total, the pizza line. Go, you're at the world. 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 You're at the world.ဟုတ်ကဲ့တော့ဒီပါလေဘုရားကြီးဒါပေမဲ့တချို့ကြီးရေတသိန်းတို့တစ်ထုပ်ကိုပြစ်ချရင်လူတစ်ယောက်ပဲပြောရမှာဗျာကျွန်တော်သဘောကတော့တသောင်းတို့၁၀ထုပ်ပြစ်ချရင်၁၀ယောက်ပြောရမှာလေအဲ့တော့တချို့ကြီးကအေးမင်းပြောတာလည်းမဆိုးဟေးဟိုဘက်ကအစွမ်းမင်းရောမလို့သဘောရတယ်ကောင်းပါလေတချို့ကြီးပြောတဲ့ထုပ်တယောက်ပြောရမယ်ဒုချို့ကြီးပြောတဲ့တသောင်းတို့၁၀ထုပ်၁၀ယောက်ပြောရမယ်ကျွန်တော်တော့တော့ငါးတောင်တန်ထုတ်20ပြချလိုက်ရင်လူရောက်20ပြောမှာပေါ့အဲ့တော့တချို့ကအေးမင်းပြောလာလားမဆိုးကွာအဲ့ချိန်မှာပဲဒီဘာဘာကြီးတောင်းတာကိုရေဘူးရေချမ်းကန်းလမ်းမဲ့လင်းမဲ့လေးတွေလှပတဲ့လင်းမဲ့လေးတွေစောစောကကပြသွားတဲ့သမီးငယ်လေးတွေလို့ရောက်လာတဲ့ခါကျတော့တချို့ကြီးကကလေးချစ်တတ်တယ်သူတပြင်းအဲ့လိုလှပတဲ့ကလေးတွေဆိုပူပြီးချစ်တတ်တယ်ဆိုတော့ဟေးသမီးဟုတ်ကဲ့ဘာဘာအေးဘာဘာတော့ဒီလိုပြောနေတာကွယ်ဘာဘာကတသိန်းတို့ပြစ်ချမယ်ဒီဘက်ကဒုချုပ်ဘာဘာကတသောင်းတို့ဆယ်တို့ပြစ်ချမယ်ဟောဒီဘက်က S1 ဘာဘာကြီးက900တန်းထုံးစက်ပြစ်ချမယ်သမီးရောဘယ်လိုသဘောရတယ်လဲမကြောက်နဲ့ဘာဘာတို့ကမကြောက်နဲ့ပြောပါဟုတ်မလဲအဲ့တော့လေမယ်လေးကလည်းတွက်လက်ဖြတ်လက်တဲ့မိမိမျိုးလေးပြီးပြီဟုတ်ကဲ့ပါဘာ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 တချုပ်ကြီးပြောတဲ့အတိုင်းတသိန်းတို့တို့ပြစ်ချရင်လူတယောက်ပြောရပါလိမ့်မယ်ဒုချုပ်ကြီးပြောတဲ့ဘာဘာဒုချုပ်ကြီးပြောတဲ့တသောင်းတို့ဆယ်တို့ဆိုရင်လူဆယ်ယောက်ပြောရပါလိမ့်မယ်အစွမ်းဘာဘာပြောတဲ့900တန်းထုတ်20ပြစ်ချတယ်လူယောက်20ပြောရပါလိမ့်မယ်တမီးရဲ့သဘောကတော့အခုဒီလေးရင်ပေါ်ကနေဘာမှတော့300ဆုံးခုံချလိုက်ရင်ဒတိုင်းပြီလုံးပြောမှာပါဘာမှတော့300ဆုံးဒီလေးရင်ပေါ်ကခုံချလိုက်ရင်တော့ဒတိုင်းပြီလုံးပြောမှာပါဘာမှတော့ရေမကြောက်နဲ့လို့ဆိုတဲ့အတိုင်းဘာမှလေးကပြောပါတယ်အဲ့ဒီပုံမြင်လေးကိုလည်းသွားသတိရပါအဲ့ခက်နေတာကတိုင်းပြည်မှာဒီလိုလူတို့နဲ့အင်မတန်ဝေးကွာတဲ့အမြင့်တနေရာမှာနေတဲ့ဘာဘာတို့ကလည်းခုံမချနိုင်ဒီလိုလူတို့ရဲ့စိုးရင်တော့ကနဲ့ကြက်တဲမှုကိုလည်းမသိလုံနေကိုင်းနေဆောင်းနေတာကလည်းကလွဲတချောမိတာကတွေတိုးမယ်ဆိုတော့အတီးပြုတ်လိုက်တယ် secret တွေရက်တွေဘီယာတွေကိုအခွန်နေရာရခင်တို့တိုးပြီးကောက်မယ်လို့ပြောတော့ဒီလိုလူတို့သူတပြည့်အနာဂတ်ရဲ့လူငယ်တွေရဲ့နောင်ကြီးအတွက်ကျမကြီးကိုထိခိုက်စေတဲ့အရာတွေကို200ရာခိုင်နှုန်းတိုးကောက်မယ်လို့အဆိုတင်တော့ထောက်ခံသူမရှိရှုံးပါလေ။လွတ်တော်မှာဖြစ်ပြနေတာကပြည်သူလူထုကိုထိခိုက်မယ်ပြည်သူလူထုကိုနစ်နာစေမယ်အဆိုတွေကိုတင်သွင်းတဲ့အခါမှာအလုံးအောင်မြင်တယ်။ပြည်သူလူထုရဲ့အနာဂတ်ကိုထိခိုက်မယ်အိဆာတို့လူငယ်တွေရဲ့အနာဂတ်ကိုစိုးရင်ွယ်ချောက်လက်နိုင်တဲ့အိဆာတွေကြတော့မအောင်မြင်ဘူး။ဘုရားဆံပုံနဲ့ပတ်စံနေထုတ်မယ်လို့ပြောတယ်။ထောက်ခံတဲ့သူနှစ်ယောက်ပဲရှိတယ်။ပိုင်ဆိုင်မှုတွေကျင်းကြမယ်လို့ပြောတော့ထောက်ခံတဲ့သူတမဲမှမရဘူး။အဲ့ဒီကြားထဲမှာရည်စရာကောင်းတာကအခုသကောင်စင်းကိစ္စ။ဒီသူလူတို့ကိုထက်ခါထက်ခါပြောနေ။အမှန်တိုင်းပြောဖို့။တိုင်းပြည်ရဲ့အနာဂတ်အတွက်အဲ့လိုအမှန်တိုင်းမပြောလို့တစုံတရာကနာကိန်းကနာနေလွဲချော်ရင်ခုနကတစုံတရာသောအတိုင်းအတာထိအေးယူလို့ရတယ်ဆိုတဲ့ချင်းချောက်မှုမျိုးကပါသေးတယ်။ဒီအပိုင်းမှာနေမကောင်းဖြစ်နေတဲ့ကိုစားကနာနဲ့ကျွန်တော်မတွေ့နိုင်ပါဘူးတွေ့ပြင်းတော့ကျွန်တော်သူ့ကိုစကားတစ်ခုပြောပြမှာပါဘူဒရာကြီးခမရတော်လေးကိုတာဝန်ယူပြီးလုပ်ပေးနေတယ်တော်ဆိုစင်ထိုက်တို့လူပညာသမားလေးဘုဒရာကြီးရဲ့ခမရကုန်သိခံတယ်ခမရစကားတစ်ခုပြောဖို့ကြံသွားသလားဆောစောစီးတာတွေ့လိုက်ကျွန်တော်ပြောမှာပြည်သူလူထုကိုအမှန်တိုင်းပြောဖို့ပြည်သူလူထုကဘာဖြစ်လို့အမှန်တိုင်းမပြောနိုင်ရမှာလဲကိုပိုင်ဆိုင်မှုကိုမှရှိတဲ့အချက်လက်တွေကိုပြည်သူလူထုကအမှန်တိုင်းပြောနိုင်တာပေါ့စကားလေးတစ်ခုကြံခဲ့တာက
ခင်ဗျားတို့လွတ်တော်တဲ့ပုဂ္ဂိုလ်တွေကရောအမှန်တိုင်းပြောမှာလားအဲ့ဒီစကားလေးတစ်ခုံးကိုမင်းပြေးဖို့ဒီနေ့မှကြောင်ရက်ခါမှာလေးကိုထည့်ပြေးဖို့လွတ်တော်တဲ့သူတွေကစံပြအနေနဲ့အမှန်တိုင်းပြောကြဆိုကြမယ်ဆိုရင်တော့ဒီလူတို့ကမဆိုရင်ဈာရှိမလဲအဲ့တော့ကောင်းပေါင်းထားတဲ့တပ်ပဝင်းကြီးဝတ်ထားတဲ့လူကြီးတစ်ယောက်ကိုတရင်သမားတစ်ယောက်ကမေးပါတယ်အဘအခုတကောင်စင်းနေကောက်တော့မယ်အဘဘဲအိမ်အကြောင်းနဲ့ဘဲကားအကြောင်းကိုစင်းနေတဲ့မှာလေဘဲအိမ်နဲ့ဘဲကားကိုထဲမှာလေအိမ်ကြီးကားကြီးများလုံးလုံးပါဘဲအိမ်နဲ့ဘဲကားကိုထဲမှာလေတိုင်းပြည်ဟာအင်မတန်ရည်စရာကောင်းတဲ့တိုင်းပြည်ဖြစ်နေပါလေရည်စရာမောစရာရည်စရာနဲ့တော့မောစရာကြီးပါနေပါလေကိုကျော်သူပြောသွားပါလေတမေတနာစားတဲ့တနစာဝင်ကြီးဒီစကားလေးကိုတကယ်တော့ကျွန်တော်ပြန်မပြောကျွန်တော်ဖန်တရားလဲတည်နေပြီပြောရတာမုန်းစရာလဲအင်မတန်ကောင်းနေပါပြီပြောရတယ်တမေတနာပဲစားပါသူလက်နာမည်ရသွားတယ်တနစာဝင်ကြီးသူလက်နာမည်ရပါပါအပြောခံရတဲ့ပုံကိုယ်တွေကဘယ်သူလဲလဲလို့ချစ်လိုက်တော့တောင်းသူလဲသမားတွေစားစရာဆိုလို့ထမင်းနဲ့ငပိမရှိတဲ့တို့တွေဘယ်လိုအုံးတော့နဲ့ဘယ်လိုနှလုံးသားကစင်တလာတဲ့စကားလားကျွန်တော်တက်နိုင်တဲ့လူတယောက်ဖြစ်မယ်ဆိုရင်အဲ့ဒီအုံနောက်ကိုစကန်ဖတ်ပြီးတော့နိုင်ငံသားကိုပို့ချင်ပါတယ်စစ်ဆေးပေးပါကမ္ဘာပေါ်မှာမရှိနိုင်တဲ့အုံနောက်မျိုးဖြစ်နိုင်တဲ့အတွက်စစ်ဆေးပေးပါတကယ်လို့အဲ့ဒါကမ္ဘာပေါ်မှာမရှိနိုင်တဲ့အုံနောက်ဖြစ်မယ်ဆိုရင်မြန်မာဟာကမ္ဘာမှာမြန်မာဟိလို့ဂုဏ်ယူလို့ရတာပေါ့ပောက်တက်ကြပြောတဲ့နေရာမှာထိတ်တီးဆိုပြီးတော့အုံနောက်ကိုနာမည်ပေးလို့ရတာပေါ့အုံနောက်ကိုနာမည်ပေးလို့ရတယ်Einstein break Newton break အဲ့လိုပြီးလို့ရတယ်အဲ့လိုပဲကျွန်တော်မြန်မာနိုင်ငံအုံနောက်တွေကိုပြီးလို့ရတယ်ပေါ့လို့ပဲစား break ဆိုခြေမြင့်ရှိတဲ့စကားတွေပြောတယ်စားစရာဆိုလို့ထမင်းနဲ့ငပိပဲရှိတဲ့သူတွေကိုထမင်းတန်းနဲ့ဆော့ဆော့တန်တရားမှာကြည့်မတဲ့ဟုတ်ပြီလက်ခံတယ်တန်တရားဆိုတော့ဘုလဲကျွန်တော်တို့နားလဲတယ်ဘုရားဘာသာတိုင်းပြည်ဖြစ်တဲ့အတွက်အဲ့လိုပြောနေတဲ့အချိန်မှာပဲသူ့ရဲ့သားတော်မောင်ဟာသမရဟိုတယ်မှာညသာစားနေပါမင်းစင်းတယ်မှာဘူချုပ်တယောက်ရဲ့သားလည်းညသာစားနေညသာစားနေတဲ့နေရာတယောက်ကိုတယောက်ကြည့်မရရာကနေပြီးတော့ကန်ဒိုဓာတ်နဲ့ထခုတ်ပြတ်အမှုဖြစ်ပါတယ်စားစရာဆိုလို့ထမင်းမင်းထမင်းနဲ့ငပိပဲရှိတဲ့သူကိုကြတော့ထမင်းတက်တက်ပဲချော်စားပါကိုမိသားစုကိုဝင်းဝိုင်းကတော့လိုချင်တာတွေလုပ်နေတယ်ဒီလိုလူတွေကတိုင်းပြည်ကောင်းဆောင်ဖြစ်နေပါတယ်အင်မတန်ဝမ်းနည်းစရာကောင်းပါအင်မတန်ကြည်ကွဲစရာကောင်းပါလွတ်တော်တဲ့ရောက်တော့၃နှစ်ရှိပြီမြေလေးတစ်ခွက်တောင်မပိုင်ဘူးနောက်ထပ်ကြားရတယ်စုထက်စုလူစွမ်းကောင်းသူထက်သူလူစွမ်းကောင်းနေလွတ်တော်တွေရောက်တော့၃နှစ်ရှိပြီခုချင်နေမြေလေးတစ်ခွက်မပိုင်ဘူးအော်သနာစရာပဲငိမ့်ချင်ရေးအတွက်အိမ်ကိုရောင်းပြီးလောက်ရပါတယ်ကားကိုရောင်းပြီးလောက်ရပါတယ်အော်သနာစရာပဲအဲ့ဒီချိန်မှာပဲအဲ့ဒီစကလုံးတွေကိုဖုံးလွှမ်းမဲ့သူတယောက်လာလာပါပါမထွက်လာဘူးဘယ်မီဒီယာသမားမှဒီလိုဆိုင်ဘူးကျုပ်လာမေးလို့တော့ပစိုးလှန်ပြလိုက်တယ်တော်တော်ကြီးလို့ဖြစ်မှာပေါ့တော်ကြီးလို့ဖြစ်ပါလိမ့်မယ်သူကလည်းကမ္ဘာပေါ်မှာအကြီးဆုံးအနေနဲ့ဆန်ကျင်တင်လို့ရနိုင်ပါတယ်ဖဲနိုင်ငံရေးသမားကဘာကိမဆိုင်ဘူးနေထက်ပြီးပါရလာတယ်ပေါ့ဩအာပေါ့ကုန်နိုင်ပွဲပဲနောက်တစ်ယောက်ကထပ်ပြောတယ်အဲ့လိုအောက်လက်ငယ်သားတွေကသူတလူငါတမဲပေါက်တက်ကြစကားတွေကိုပြောနေတဲ့အချိန်မှာတိုင်းပြည်ကိုလက်ရှိအုပ်ချုပ်မင်းလုံးနေတဲ့မိဘပြည်သူများခင်ဗျားဆိုတဲ့စကားလုံးမူပိုင်ရှင်သမရာကြီးအလုံးမျိုးဆူဆုံးပါမလဲလို့နားထောင်တဲ့အချိန်မှာသမရာကြီးကပြောပါတယ်လူငယ်တွေအရင်မတော့ကြပါနဲ့နို့တော့ကြပါပလက်လာမှာကျွန်တော်အရှိတောင်အစနိုင်ငံလေးတွေဖြစ်တဲ့စင်ကာပူနိုင်ငံမလေးရှားနိုင်ငံထိုင်းနိုင်ငံဒီနိုင်ငံတွေကိုစာပေခီးစဉ်နေတဲ့ကျွန်တော်ရောက်ခဲ့ဘူးတယ်ဖားခဲ့ဘူးတယ်စင်ကာပူနိုင်ငံရောက်တဲ့အခါမှာကျွန်တော်စိတ်ဝင်စားတဲ့ဈေးနှုန်းလေးတွေလိုက်ကြည့်တယ်ဒီဟာတစ်လုံးကို6ချက်ခွဲ9ချက်လောက်ကြောက်စင်ကာပူဒေါ်လာ800လောက်တက်ပါတယ်တော့ရလို့အောင်9ချက်လောက်နဲ့တွဲရအောင်ချက်9956ဗီယာဒပ်ပလင်းကို9600ကြောက်မြန်မာနိုင်ငံမှာမြန်မာဗီယာကလုံးကို1300ဆိုရင်ရပါတယ် secret တဘူး ruby တဘူးကမြန်မာနိုင်ငံမှာ800လောက်ပဲရှိပါတယ်စင်ကာပူဒေါ်လာနဲ့တွဲရင်တစ်ချက်ဖူးလောက်ပဲရှိပါတယ်စင်ကာပူနိုင်ငံမှာ12ချက်လောက်ပေးရပါတယ် secret ဈေးကဘူးကြီးပါအဲ့တော့စင်ကာပူနိုင်ငံကကြီးခဲ့ဟာမလောက်တာလဲဆိုရင်ကမ္ဘာပေါ်မှာTobacco free zone လို့ခေါ်တဲ့ Tobacco နဲ့ပတ်သက်တဲ့နော် Tobacco လို့ခေါ်တဲ့ဆေးရည်ကြီးနဲ့ပတ်သက်တဲ့ကမ္ဘာပေါ်မှာပထမဦးဆုံးဆေးရည်ကြီးကင်းစင်တဲ့နိုင်ငံဖြစ်သူဟာစူးစမ်းနေတဲ့အောင်လိုက်အောင်မြင်သွားပြီဖြစ်တဲ့နိုင်ငံဖြစ်ရပ်တည်တာ
ရတည်နေတဲ့အတွက်စစ်ဝိုင်းရေးသမားတွေကိုကျင်းကြတယ်။ငါနိုင်ငံကို secret တွေရတည်ဝင်ချင်းတောင်းတရင်အခွန်အခနဲ့မင်းတို့ဝင်လို့မရဘူး။ငါတောင်းတဲ့အခွန်အခကိုပေးနိုင်ရင်ဝင်။မပေးနိုင်တော့မဝင်နဲ့ sorry ပဲ။အဲ့တော့ငါသုံးလုံးတို့ Van Sanen Hedges တို့ Tiger Beer တို့ Hanikan တို့ Red Liver Black Liver တို့ Johnny Walker တို့ Okay ဒါတော့ဖန်ကောင်းချက်ရဲ့စင်ကုန်နိုင်ငံ။ဟဲ့မင်းတောင်းတဲ့ပစ္စည်းကငါပေးမယ်ကွာ။ဝင်နေကွာမင်းနိုင်ငံ။တော့ကြစားမင်းနိုင်ငံရတယ်တဒေါ်လာလောက်တန်တဲ့ secret ဘူးကို10ဒေါ်လာခွန်ကောက်တယ်2ဒေါ်လာလောက်တန်တဲ့ beer ကို10ဒေါ်လာလောက်ကောက်စားရှိတယ်ဖြစ် test တွေကိုခွန်တွေကိုအများကြီးကောက်ပြီးတော့မတရားသဖြင့်ရတဲ့ခွန်ငွေတွေကိုတိုင်းပြည်နိုင်ငံအတွက်အသုံးချတယ်စင်မုံမမမလို့ပြောရင် blog လို့ခေါ်တဲ့ city လေးတွေရှိတယ်မမလို့ပြောရင်ကမာရိုတရက်ကွက်2ရက်ကွက်3ရက်ကွက်ဆိုသလိုအဲ့ဒီ city တစ်ခု city တစ်ခုမှာစူပါမားကတ်ရှိတယ်အဲ့ဒီစူပါမားကတ်တိုင်းမှာ library လို့ခေါ်ရဲစာကြည့်တိုင်းနဲ့စာအုပ်ရောင်းနဲ့ဆိုင်တယ်ရှိတယ်မဖြစ်မနေထည့်သွင်းစောက်လို့ပုံညွှန်ကြားထားတယ် National Library လို့ခေါ်ရဲအမျိုးသားစာကြည့်တိုက်ကစာအုပ်ကိုနှားခဲ့ပြီးတော့ထားပါတော့အမျိုးသားစာကြည့်တိုက်ကအခုကမာရောက်မှာရှိရဲဆိုရင်ကျွန်တော်ကဒီကုန်းပြည်သိမြောက်ပိုင်းမှာနေတယ်အဲ့ဒီစာအုပ်ကိုနှားပြီးတော့ဒီကိုလာအပ်เสียရမလို့ဘူးမင်းဒီကုန်းပြည်သိမြောက်ပိုင်းမှာနေရင်တကုံစီးတီးမှာရှိတဲ့ market ခုမှာအခက်ကလေးတွေစာဖတ်အောင်အခက်ခဲမရှိအောင်မင်းကြိုက်တဲ့နေရာလေးလာငါအဲ့ရင်မင်းနေတဲ့စီးတီးနေရာမှာအမင်းတို့တွေစာဖတ်ကြအဲ့ဒါလို့စေတနာပြည့်နဲ့အနာဂတ်ကိုပုံဖော်တယ်ပြီးတော့မှအခွန်အခများစွာယူထားတဲ့အဲ့ဒီ secret တွေအရာဖိုးတွေတဲကယူပြီးတော့စီကံတတ်မှတ်တယ်တလိတ်ချင်းမရောရဆက်ရှင်နေအောင်မရောရဆက်စနေအောင်မတော့ရဒီနေရာမှာမတော့ရဟိုနေရာမှာမတော့ရဟိုနေရာမှာမတော့ရဒီနေရာမှာမတော့ရစီကံတမချက်ပြီးအပြည့်ချတယ်အဲ့ဒီစီကံတမချက်ကိုကျူးလို့ရင်ဖြူတော့မဲတော့ပူတော့ရှည်တော့ညာလို့ရှည်တော့မရှိတော့မစင်တော့ဘူးအားလုံးကိုတပြေးညီတရားဝင်စုံမှုအပြည့်နဲ့နှိမ်နင်းနဲ့အရေးယူတယ်ဟာစင်ကိုနိုင်ငံရဲ့အကြီးကဲရဲ့သူ့နိုင်ငံသူနိုင်ငံသားလူငယ်တွေ노တော့ပါလို့တခွမပြောပါစနစ်တကျအနာဂတ်အတွက်စီမံခန့်ခွဲတယ်မြန်မာနိုင်ငံမှာ secret ဆက်ယုံနေ BR ဆက်ယုံနေအရေးချက်တဲ့ဆက်ယုံနေဘယ်လိုစာချုပ်စာရအနေနဲ့ချုပ်လို့ချုပ်ဆိုမှမသိအကျိုးအမြတ်ဘယ်လိုရလို့ရမှမသိရတဲ့ငွေတွေကိုတိုင်းပြည်အတွက်ဘယ်လိုသုံးလို့သုံးမှမသိဖွင့်လင်းမြင်သာမှုတစ်ခုမှမရှိတဲ့စာရွက်မှုတွေနဲ့ပြည်သူလူထုကိုရှိတယ်လို့တောင်သဘောမထားဘဲနဲ့ဆောင်ရွက်တယ်ကလေးတွေရဲ့လက်ထက်ကားမှာဘုံဘောတော့ဘုံဘောများများရောက်ရှိလာတဲ့အခါကြတော့မှတိုင်းပြည်ကောင်းဆောင်တယောက်ကပြောတဲ့စကားလူငယ်တွေအရင်မတော့ပါနဲ့လို့တော့ပါယူးနေလားကျွန်တော်မေးချင်တာယူးနေလားရှင်းနဲ့နောက်နဲ့စကားကိုညီအောင်ပြောရတယ်အဲ့ဒါလို့မတော့စေချင်အဲ့ဒါလို့နမူနာအဝေးမှမရှိဘူးအခုကျွန်တော်ပြောတော့ဆောင်းရင်တော့ဆောင်းရင်လို့ရတယ်အတိုင်းကြီးကအင်မတန်ကြီးစရာကောင်းတဲ့တိုင်းကြီးကြီးစရာရဲ့နောက်မှာအင်မတန်မောစရာကောင်းတဲ့တိုင်းကြီးအဲ့ဒီလူတွေကတိုင်းကြီးရဲ့အကြီးအကဲဖြစ်နေတိုင်းကြီးကိုဦးဆောင်စာရေးဆရာကစင်ပေါ်ကနေဒါတွေကိုပြောတဲ့ခံပေါ့ကြာတာပေါ့15မိနစ်ကြာတယ်မိနစ်20ကြာတယ်ကြာလိုက်တာစိတ်မရှိခြင်းစရာပဲကတ်တော့ဆရာလောက်စိတ်မရှိဘူးကတ်တော့ဆရာပုံတစ်ပုံပဲဆွဲတာသမင်တနက်မြေတစ်ခွက်ပါရိုက်မယ်လို့တော့တစ်ခွက်ပဲဆွဲတယ်ကတ်တော့ဆရာကသမင်တနဆော့ဆန်းနေတာတော့မြေလေးတစ်ခွက်မပိုင်ပါဘူးလို့ဟာပနာမလုံးနဲ့ပါဖြတ်ရလေလို့နွားတော်မတော့နိုင်မဖြစ်ပါဘူးကတော့ဆရာဆင်းရှိဘူးကျွန်တော်ကကတော့ဆရာကိုဦးညွန်နေရစင်ပေါ်နေပြောနေတာ45မိနစ်မိနစ်50မှမပြောရင်လက်ဆောင်ပေးမဲ့သူကမကြည့်ဘူးခဏလေးနဲ့ပြောပြီးဆင်းသွားတယ်ဆိုပြီးတော့เนาะဒီကနေ့လည်းပြောမယ်စကားအဓိကပြောချင်တာစကား15မိနစ်လောက်ပဲကြာမှာပါဆိုတော့ကျွန်တော်ရှေ့မှာခဏကမင်္ဂလာတော်ဘက်မှာကျွန်တော်မောင်ဆယ်ဝင်းနဲ့ဆာမောင်ဆယ်ဝင်းနဲ့ချိန်ပြီးတော့ပြောခဲ့ပါလေအခုကျွန်တော်ဒီမှာနောက်ဆုံးအနေနဲ့ဆွေးနွေးနေပါလေကျွန်တော်ဆယ်မောင်ကဆင်းတာနဲ့ကျွန်တော်ကိုမွန်ပြည်နယ်ဘလူးဂျွန်ချောင်းဆောင်ကိုခေါ်မယ်ကားဆင်းနေရောက်နေပါလေကျွန်တော်ဒီပုံစံတိုင်းပဲလိုက်သွားမှာဖြစ်ပါလေကျွန်တော်တို့အလုပ်လုပ်နေပါလေအလုပ်လုပ်ရမယ့်အချိန်ကိုယူဆလိုက်တော့အလုပ်လုပ်နေပါလေစကားပြောရမယ့်အချိန်ကိုယူဆလိုက်တော့စကားတွေပြောနေပါလေမင်းတို့ကဘာလကားပြောရမှာမဟုတ်ခဲ့ညမှုစောကမရဘူးလားရပါလေညမှုစောကရပါမင်းတို့ပြန်မနဲ့ပြန်မနဲ့မပြောပါနဲ့မပြောပါဘူးအဲ့ဒီအနေထားမှာက
ျွန်တော်တို့လောက်ကင်ဆောင်းနေတဲ့ရက်တည်နေတဲ့ကျွန်တော်ကကျွန်တော်ရဲ့ဇယိုက်တိုင်းလွန်ခဲ့တဲ့နှစ်20လောက်တုန်းကလည်းကျွန်တော်ကဒီသဘင်ရှိပုံစံနဲ့ဒီပုံမှန်တရားနဲ့ခုလောက်တော့မဝဘူးပေါ့လေဒီစိတ်နဲ့စိတ်ထားနဲ့ကျွန်တော်နေခဲ့တယ်အခုနောက်ထပ်အသက်နှစ်ပြန်လောက်ထပ်တိုးလာတဲ့အချိန်မှလည်းကျွန်တော်ကဒီပုံစံတိုင်းပဲကျွန်တော်နေနေတယ်ကျွန်တော်အမြဲတမ်းအာရုံပြုတာတခုရှိပါတယ်ကျွန်တော်နှလုံးသားကိုကျွန်တော်အမြဲတမ်းအာရုံပြုပါတယ်ကျွန်တော်ရဲ့ဝิญဉ်ကိုကျွန်တော်အမြဲတမ်းအာရုံပြုပါတယ်ဒီစကားကလိမ်ပြီးပြောနေတာလားဒီစကားကညာပြီးပြောနေတာလားဒါကဟန်ဆောင်နေတာလားကျွန်တော်အမြဲတမ်းကိုယ့်ကိုယ်ကိုစစ်ဆေးပါကျွန်တော်ကိုချစ်ခင်ကြတဲ့ပြည်သက်ကိုကျွန်တော်အမြဲတမ်းပြောပါတယ်ကျွန်တော်လေတံနေမာနေတဲ့ကျွန်တော်ရူသားနေစေလို့ခင်ဗျားတို့တမပါကျွန်တော်လေတံနေနဲ့ပျော့သွားတဲ့နေ့မှာတော့ညီမင်းညိုဟာမယုံမသားဆလုပ်ပြီလို့ခင်ဗျားတို့တမနေပါလေကျွန်တော်လေတံနေမာနေနေဆိုရင်ခင်ဗျားတို့ယုံကြည်ပါအဲ့တော့ခုသမီးလေးကြည့်ရမှာအင်မတန်လိုအပ်နေတဲ့အခြေအနေကိုဆံပေါင်းဆင်ခွင့်ရတင်ပေးတယ်တင်ပေးတဲ့ခါမှာတော့ချက်ချင်းနဲ့သူတရားပေါက်ပြီးတော့ကျွန်တော်ကိုခုန်ဆက်ဟေးမောင်ကြီးကျွန်တော်မောင်ကြီးလို့ခေါ်ပါတယ်ဟုတ်ကဲ့ပါကိုသမီးလေးကြည့်ရတဲ့သိလိုအပ်နေတယ်ကွာပတ်စံလုံးမယ်တဲ့လိုပါကိုမင်းတသိန်းကတသိန်းငချစ်တသိန်းငချစ်တသိန်းဆိုတာချေဦးညို့ခေါ်တာဖြစ်ပါတယ်သူတော့ငွေချင်းဆိုတော့ငချစ်လို့ခေါ်ပါတယ်ငချစ်တသိန်းပေါင်ဖုံးတသိန်းကွာဟုတ်ကဲ့ပါကိုကျွန်တော်ဥဖုံးဖုံးဆက်ပါမယ်လေးသိန်းလောလောဆယ်တော့အခုစိုက်ထားပါတွေ့ရင်ခါပေးပါမယ်မတွေ့ရင်မတွေ့အောင်ရှောင်ပါမယ်ပေါ့ဒါပေမဲ့ခဏခဏတွေ့နေတာဖြစ်တဲ့အတွက်ဟုတ်ပြီတွေ့မယ်ကွာဆိုပြီးတော့လေးသိန်းရတဲ့အချိန်မှာပဲနောက်ထပ်ဆိုင်ဆရာတွေပေါ်ထွက်လာတယ်။အောင်ကြီးလူဂျိုးပင်ကဆရာကောင်းတက်အင်္ဂလိပ်စာသင်တဲ့ဦးသိန်းလွင်ကျွန်တော်ဆောင်မဟိမသူတို့က9000ကျပ်ထက်မယ်။၄ရောက်ဆိုတော့9သိန်း6သိန်းရ။ချက်ချင်းပဲလိုအပ်နေတယ်ဆိုတဲ့အတွက်6သိန်းကိုချက်ချင်းလိုလိုက်တယ်။အဲ့ဒီလိုလိုလိုက်တယ်ဆိုတော့ဓမ္မဘေဘီဆရာတော်ကကြားတယ်။ဟေးဆိုင်ဆရာတွေအဲ့ဒါတို့လူသလားကွာ။လူရင်10သိန်းဖြစ်သွားအောင်ဘုန်းကြီးက4သိန်းထက်မယ်။ဘုန်းကြီးက4သိန်းထက်မယ်။ဒါပေမဲ့ကျွန်တော်တို့က6သိန်းလိုပြီးတော့ဖုန်းကြီးလေးလေးထိုင်မယ်ဆိုတဲ့အချိန်မှာပတ်စံရတဲ့အချိန်မှာတကယ်တမ်းကဆရာတော်က9သိန်းလိုပါလေးလေးမဟုတ်ပါ9သိန်းလိုတယ်အဲ့တော့ဆံမောင်ဆင်းကထပ်ပြီးတော့တရားပေါက်တယ်ဟေးဘောင်းကြီးဟုတ်ကဲ့ပါကိုဆရာတော်ပတ်စံ9သိန်းရောက်လာပြန်ပြီကွာ9သိန်းနဲ့လူပေါ်မှာနည်းတယ်ကွာတို့လူကြောင်လို့ဆိုလူပါကိုအကိုပဲစိုက်ထားပါတို့ရခါပြေးပါမယ်အဲ့တော့ခဏကောင်းငချစ်တသိန်းဘောင်းဆင်းတသိန်းညီမညို့တသိန်း3သိန်းမားနေပေါ့လို့ဆက်သေး။ထုံးတယ်နဲ့မားနေရကိုဖုံးတဲ့သိန်း၉သိန်း။အဲ့ကိုဖုံးကလည်း၉သိန်းမလုပ်ပါနဲ့ဗျာ။ကျုပ်၂သိန်းချက်မယ်ဆိုပြီးတော့၁၀သိန်းဖြစ်သွား။ဒုတိယကျင်ထပ်လုပ်ပါ။အဲ့လိုလုပ်လိုက်တဲ့ခါကျတော့တခါ။မော်ဆယ်ဝင်းကချက်စလုံးနဲ့ငချစ်လို့ခေါ်တဲ့ဆက်ချစ်ကတစကန်းထားပါ။ချစ်မှာ၆သိန်းခု၁၀သိန်း၁၆သိန်း။ခဏနေကိုမကြိုက်ဘူးကွာလေ။နောက်တော့၄သိန်းဖြစ်ကြအောင်ဆိုတဲ့မင်းတို့က၅သိန်းဆိုလုံပြန်ပါလေ။အဲ့တော့လေဆက်ချစ်ကိုကျွန်တော်လေးလေးလို့ခေါ်ပါလေ။ဟုတ်ကဲ့လေးလေးကျွန်တော်တို့တသိန်းစိုက်ထားပါ။တွေ့တဲ့ခါပြေးပါမယ်။ဘလို့ကျွန်တော်တို့နဲ့လုံးဝတွေ့ကျင်နေမရှိပါဘူးတွေ့တာနဲ့ကျွန်တော်၃သိန်းပေးရမှာဖြစ်ပါတယ်ကျွန်တော်ပြောပါဒါလေးကဥပမာတစ်ခုလောလောလတ်လတ်တစ်ခုကိုကျွန်တော်တို့ပြောခြင်းဖြစ်ပါကျွန်တော်တို့ကချမ်းသာကြောက်ရတဲ့သူတွေမဟုတ်ပါဘူးစာမူကံလေး9000 1000အပေါ်မှာရက်တည်ပြီးတော့တစ်ပတ်လုံးကျွန်တော်အသက်ရွယ်နေတော့မှစာပေဖြတ်သန်းမှုနှစ်ကာလတစ်စုံတရာရှိခဲ့ပြီအခုလိုမျိုးကျွန်တော်တို့အသက်ဝါရကြီးတဲ့သူတွေဆိုရင်တကယ်ကိုပြင်ပြမမဖြတ်သန်းခဲ့ကြရပါဘူးကံလူကိုသွားတယ်တကယ်တော့ဆာချီဦးညောကသူ့အသက်ရွယ်68 68အရတက်တော့တက်တာဖြစ်မှဆာပေဟောပြောဝယ်ဒီလိုက်ဖို့ရကောင်းတယ်ဒါပေမဲ့ဆာချီဦးညောကလေရင်နဲ့ခေါ်မှရတာကွာဆိုတော့စကားကြီးကလည်းထွက်လာတဲ့ခါကျတော့အဲ့ဒီစကားကြီးကမကောင်းဘူးကျွန်တော်ပြောတယ်အဲ့တော့လေးလေးခဏတန်းနေတော့တော့ကြိုးစားပါဦးဆိုတာနဲ့ကံလူကဖိတ်တော့ကဲကွာမင်းပါရင်မလိုက်နဲ့ငါ့ကိုဆောင်းဆောင်နေလို့မင်းပါတာပဲဆိုပြီးတော့သွားပါရန်ကုန်ကံလူရန်ကုန်သွားပြန်သွား59နိုင်ပြန်59နိုင်နိုင်38ရပါစင်ပေါ်မှာပြောတာကတော့တနားကြီး59ပေါ့အသက်ရွယ်ကြီးနေတဲ့သူတယောက်ကားပေါ်မှာကုတ်ကုတ်ကလေးထိုင်ပြီးတော့59နိုင်ကြောင်စီးရတဲ့ခီးပြောချင်တာကတိုင်းပြည်အတွက်ပေးဆက်နေတယ်လို့ကျွန်တော်ဆိုလိုနေတာမဟုတ်ပါဘူးကိုယုံကြည်ရအောင်ကိုလုံးနေတာပါအဲ့ဒီလိုကျွန်တော်တို့ဖြတ်တန်းနေတဲ့စိတ်စေတနာတန်တန်နဲ့ကျွန်တော်တို့လောကီဆောင်တာတွေအများကြီးရှိတယ်တော့ရွာနှံ့ရောက်အောင်သွားတယ်ဘလောက်ဝေးဝေးရောက်အောင်သွားတယ်စာကြည့်တယ်မရှိတဲ့နေရာလေးစာကြည့်တယ်ရှိအောင်စာအုပ်တွေထူတယ်။တစ်ချိန်လွှင့်ရင်နှစ်သိန်းသုံးသိန်းမို့ထူတယ်။သူတို့ကကိုယ့်ကိုအဲ့တော့လက်ဆောင်ပြမပေးနိုင်ဘူး။ဒါပေမဲ့ရင်မကြည့်ဘူး။ခင်ဗျားတို့စီစဉ်တာကခင်ဗျားတို့စီစဉ်တာပဲ။ကျုပ်တို့ဆောင်ရမှာကကျုပ်တို့ဆောင်ရမှာပဲ။ဆိုပြီးတော့ကျွန်တော်တို့ကိုယ့်နှလုံးသားကိုကိုယ်အလေးပြုပြီးတော့ဆောင်ရနေကြတယ်။အဲ့ဒီချိန်မှာခုနကဆိုရှယ်မီဒီယာလို့ခေါ်တဲ့ online စာမျက်နှာတွေပေါ့။ရောက်လာပါ။အဲ့ဒီအကြောင်းအရာကကျွန်တော်ဒီနေ့ပြောချင်တဲ့ဆွေးနွေးချင်တဲ့အကြောင်းအရာလည်းဖြစ်ပါစဉ်းစားစရာ
ပို့စ်တစ်ခုတက်လာတာစာရေးဆရာတွေပတ်စံပြုနေကြပြီစင်စားဆရာပဲနှခေါဝကြအဖင်ပြောမယ်ဆိုရင်နှကြောင်းတကယ်ပြောတာ၃ခွန်း၃ကြောင်းရှင်းနှခေါဆာရေးဆရာတွေပတ်စံပြုနေကြပြီစင်စားဆရာပဲနောက်ဆုံးတစ်ကြောင်းစာပေဟောပြောဝဲတီအပိတ်ခံရမှာဆိုလို့လူကြုံရတယ်သုံးကြောင်းလို့အောက်မှာရှိတဲ့စာပေချစ်ပေးတယ်များခင်ဗျာကျေးဇူးပြုပြီးအုံနောက်ကိုနည်းနည်းလေးအလုပ်လေးလုပ်ပေးပါဆိုင်ရဆရာတွေပတ်စံလူနေကြပြီစဉ်းစားစရာပဲအဲ့ဒီနှစ်ခုကဆက်ဆက်မှုရှိပါစဉ်းရပါလေမွေးတည်ပါလေစားရမယ်မယ်တောင်းရမယ်မယ်ဆိုရင်ဆိုင်ရဆရာတွေကပတ်စံနေလူနေကြပြီဆိုတော့ဒီသဘောလည်းဖြစ်နိုင်ပါတယ်စားပြောရဝဲတွေကိုမရမနာသွားနေတဲ့သူတွေဒီလိုပတ်စံလူတာတော့မစားမှဘူးကွာဒီလိုလည်းဖြစ်နိုင်ပါတယ်ဒီနှစ်ခုလုံးကအကျိုးကြောင့်ဆက်ဆက်မှုရှိပါတယ် cause and effect အကျိုးနဲ့အကြောင်းနဲ့ညီညွတ်ပါဖလိုစနစနလက်ခံနိုင်ကြရှိပါတယ်။နောက်ဆုံးတစ်ချက်။စာပေဟောပြောပွဲတွေအပိတ်ခံရမှာဆိုလို့လူပုံရတယ်။အားဆိုင်တယ်လေ။ပတ်စံဘလို့လူလူပိတ်ချင်ပိတ်လို့ရတာပဲ။ဘလို့ပိတ်ပိတ်လူချင်ရင်လူလို့ရတာပဲ။ဘလို့ပွင့်ပွင့်မလူချင်လည်းမလူဘဲနေလို့ရတာပဲ။သူကပိတ်တယ်မဲ့ကိုယ့်အကူဖွင့်ထားရင်ရောမရဘူးလား။ဆိုလိုတာကအကျိုးမဲ့အကြောင်းမဲ့စင်းစားစင်ညာညာမဲ့တဲ့ဇာကားကိုပစုံတယောက်တော့သူကပြောတယ်စာပေဟောပြောဝဲတွေပိတ်မှာဆိုးလို့ဘာဆိုင်တယ်လဲပစံပြူရမ်းနဲ့ပျော်ပွေမြို့မှာမော်စဝင်းမလေးကုန်းရဲ့ဥဖုံးတာတို့ပြည်တိုင်းရဲ့စာညိုလေးရဲ့၃ယောက်မြို့နယ်လူချုံမှုကသတင်းထုတ်တယ်ဒီ၃ယောက်ကိုပျော်ပွေမြို့မှာယာတက်ပံပွဲမင်းတက်တယ်အော်အတော်ကြီးစရာကောင်းပါလားခင်ဗျားအဲ့ဒီမြို့မှာယာတက်ပံရှိမှာမို့လို့လားဝန်ထမ်းတယောက်ကအလုံးလုံးရှိရင်နည်းနည်း၃နှစ်ပေါ့ပညာဝတ်တယ်လားစဉ်းစားဉာဏ်ရောရှိရဲ့လားစကားတခွန်းလုံးရတစ်ခုအပေါ်မှာတော့မှရှေ့နောက်လျော်ညောင်မစဉ်းစားနိုင်တဲ့သူတွေကမြို့တစ်မြို့ကိုအုပ်ချုပ်တယ်ပြည်နယ်တစ်ခုကိုအုပ်ချုပ်တယ်နိုင်ငံကိုအုပ်ချုပ်တယ်ဆိုတဲ့အုံနောက်တွေခရော့ပါလေဖျားရိုက်ခွဲပြစ်ဖို့ပဲကောင်းပါလေရိုက်ခွဲပြစ်ဖို့ပဲကောင်းပါလေအဲ့ဒီကောင်းတယ်အဲ့တော့တိုင်းပြည်ကအတော့ကိုရှိစရာကောင်းတဲ့အခြေအနေတည်းကဆိုင်ရောက်နေပြီနောက်တစ်ခုနောက်တစ်ယောက်ပို့စ်တစ်ခုတင်ပါလေစစ်ဆိုးရလက်ထက်မှာအီတော်ကျဲကျဲမပေါက်ရဲတဲ့သူတွေကအခုတော့လက်သီးလက်မောင်းတွေတန်းလို့နောက်တစ်ယောက်ကတင်ပါအဲ့တော့ကျွန်တော်အဲ့ဒီလိုတင်တဲ့ပုဂ္ဂိုလ်ကိုဒီကိစ္စကိုကိုစားကနာလဲတော်တော်လေးပြောခဲ့ပို့ပါတယ်ဒီရက်ကွက်မှာပါပဲ Facebook ပေါ်မှာအမိုက်တွေအကြောင်းပေါင်းမြက်တွေအကြောင်းတိုင်းပြည်အတွက်အင်မတန်မှနောက်ဆက်ပေးတဲ့အာယုံနောက်စီတဲ့တံမိုးမရှိတဲ့လောက်ရတီပြောစကားဟုတ်ပြီအရင်တုန်းကကျဲကျဲမပေါက်ခဲ့တဲ့သူတွေထားပါတော့ဝေဖန်ရေးဆိုတာပြည့်စုံမှုလို့လေသူများကိုဝေဖန်ခြင်းအဲ့ဒီဝေဖန်မဲ့သူရဲ့အကြောင်းတရားကိုပြည့်ပြည့်စုံစုံသိဖို့လို့လေညီမင်းညိုကိုဝေဖန်ခြင်းညီမင်းညိုရဲ့အကြောင်းတရားကိုစာဆုံးသိဖို့လို့လေမောင်စိန်ဝင်းကိုဝေဖန်ခြင်းမောင်စိန်ဝင်းအကြောင်းကိုကာကနာနာသိဖို့လို့လေဟုတ်ပြီဟိုတော့ကမလုပ်ခဲ့တဲ့သူတွေအခုတော့လုံနေကြပြီဆိုတော့သူ့ကိုကျွန်တော်ကမေးခွန်းတစ်ခုပြန်မေးချင်ပါတယ်အခုခင်ဗျားဘာလုပ်နေသလဲအတိုက်ခံပါတီနဲ့လက်ရှိအုပ်စိုးနေတဲ့ပါတီမြန်မာနိုင်ငံမှာအဓိကရနှစ်ပါတီပဲရှိပါကြံခိုင်နေတဲ့ဖွံ့ဖြိုးရေးပါတီခင်ဗျားယုံကြည်ရင်ခင်ဗျားယက်တီပါအမျိုးသားဒီမိုကရေစီဖွဲ့ချုပ်ခင်ဗျားယုံကြည်ရင်ခင်ဗျားယက်တီပါကြိုက်တဲ့ဘက်မှာယက်တီခွင့်ရှိပါတယ်အဲ့ဒါကိုကျွန်တော်တို့အပြစ်ပြောစရာအကြောင်းမရှိဘူးပေပါတီမှာပဲရရပြည်သူလူထုအကျိုးရှိအောင်ဆောင်ရွက်မယ်ဆိုရင်ပြည်သူလူထုကချစ်ခင်ပါပါပဲပညာရှင်များကလည်းအားပေးမှာပါပဲသူတော်ကောင်းများကလည်းသဘောကျမှာပါပဲဟိုဘက်ပါတီကိုရက်တာလည်းမဟုတ်ဒီဘက်ကိုရက်တာလည်းမဟုတ်ဟိုဘက်ချမ်းကိုနေတာလည်းမဟုတ်ဒီဘက်ချမ်းကိုနေတာလည်းမဟုတ်ဘဲနဲ့အတန်ကျဲကျဲမထွက်ရတဲ့သူတွေကအခုတော့ဖြင့်ဆိုတော့ကျွန်တော်ကမိကုန်းတစ်ခုပြန်မေးချင်တယ်ခင်ဗျားအခုဘာလုပ်နေသလဲတိုင်းပြည်ရဲ့ပြည်လည်းတိဆောက်မှုနေရာမှာပုတ်တစ်ချက်သဲတဲ့ဝင်နေခင်ဗျာဘယ်နေရာကပါကျင်တယ်လဲအစာရှိတစ်ဖက်အဲ့တော့ဒီစကားတွေဟာစိတ်ထဲမှာခံစားရလုံးလို့မကြင်မချမ်းနိုင်လုံးလို့တင်ပြနေခြင်းမဟုတ်ပါဘူးနာမည်တွေတော့ကျွန်တော်မမှတ်မိပါဘူးသူတို့ကိုလည်းကျွန်တော်စိတ်မဝင်စားပါမဖက်မဆောင်ကိုလမ်းကြောင်းကိုစိတ်ကောင်းနဲ့ရှင်ရှိရှုနှင်လို့ကျွင်းလာဆရာတော်ဖျားကြီးရဲ့စကားကိုပဲကျွန်တော်တို့အုံတော်ထဲမှာရင်ထဲမှာထားပြီးတော့ဆောင်ရနေကြတယ်ဆိုတဲ့ခါကျတော့ဒီကနေ့မလာ27ရက်နေ့ကမ္ဘာကဗျာနေ့မှာခင်ဗျာဆရာတယောက်ဟောဒီကမ္ဘာရုံးနေမှာပဲကျွန်တော်ရွက်ခတ်ဖို့တဲ့ခင်ဗျာညီပုံရဆိုရင်တော့ဝေပုံကြီးပါပဲဆိုရဲခင်ဗျာ
ဦးစားကနာရဲ့ကျွန်တော်ရဲ့ဒေါက်တာမြောင်ရဲ့ရက်ွက်တော့ကျွန်တော်မေ့သွားပြီ၃ရက်ွက်လား၄ရက်ွက်လားမမှမပြီးတော့ဘူးအဲ့ဒီကဗျာပိုင်ရှင်ဖြစ်တဲ့ကဗျာဆရာအောင်ခိုင်မြတ်ကိုကဗျာကဗျာနေမှာကွန်ပျူစုချင်းမြင်နေခန္ဓာနဲ့တော့ကွာနောက်စဉ်ကဗျာဆရာတယောက်ဆိုင်းဆရာတယောက်အစားရှိသမီးလိုအပ်နေတဲ့ကဗျာဆရာဆိုင်းဆရာများကိုတလားတသိန်းနောက်စဉ်ကာရောပြုတ်ကပူဇော်ကြတော့လေလိုအပ်တဲ့နေရာတွေကိုဟောဒီစာပေဟောင်းပြောတွေကချင်းမြင်လိုက်တဲ့ညမှုဇော်ကတွေကိုအလင်းသိမ့်အောင်ခွဲခြားဆက်ဖြာပြီးတော့သုံးဆွဲလေဒါတွေကိုကျွန်တော်ကရှင်းပြနေခြင်းမဟုတ်ပါဘူးတကယ်တမ်းကရှင်းပြစရာလည်းမလိုပါဘူးဘလို့ပဲဖြစ်ဖြစ်သို့တော့ဒီလိုတိုင်းပြည်ရဲ့အကျိုးအတွက်ဒရောင်းတဏယာကနေပါဝင်ပြီးတော့စောင့်နေတဲ့သူတွေအပေါ်ကိုကြီးမမီကြက်မမြောက်အာဂလိအောက်အောက်ကလိအာဆိုတဲ့စကားတွေအဲ့ဒီလိုပုံကိုယ်တွေဟာမီဒီယာပေါင်းစုံမှချက်တွေပဲမြန်နေရာယူထားကြတယ်တချို့ဆိုရင်အကောင့်၅ခု၁၀ခုလောက်ကိုတပြိုင်တည်းထက်သုံးပြီးတော့ရေးကြသားကြပြောကြဆိုကြတယ်အဲ့ဒီမှာပုံကိုယ်တယောက်ကပြောပါတယ်ဒီစရာကောင်းတဲ့တိုင်းပြည်ဖြစ်အဲ့ဒီခင်ဗျားတို့သိကိုလေးစားနေတဲ့လူမျိုးကောင်းဆောင်ဆိုတဲ့မျိုးသမီးကြီးကမြက်တပင်စိုက်ပေးခဲ့ဘူးလို့လားကျွန်တော်ကမွေးမြူနေကုသရေးဆိုင်ရာစိတ်တက်ကတူကချောင်းပေးခဲ့တဲ့သူပါကျွန်တော်တို့ဘေးကတက်ကတူကစိုက်ပျိုးရေးတက်ကတူပါကိုဘက်ကတိတော်တက်ကတူပါအတူတူချောင်းတက်ခဲ့တဲ့စိုက်ပျိုးရေးတက်ကတူကတကယ်ကြီးကမေးပါလားငါချောင်းမှာငါးနှစ်တိတိတင်ခဲ့ပါတယ်မြက်ပင်ဆိုတာစိုက်ရတယ်လို့တစ်နှစ်မှမတင်ခဲ့ဘူးမြတ်ဆိုတာအလေးချပေါက်တာအလေးချပေါက်တဲ့အပင်ကိုယ်တော်မှသဘောတဘာဝနားမလည်ဘူးလားကွာနိုင်ငံကောင်းဆောင်ဆိုတဲ့လူတွေကလည်းပြောလိုက်ကြတာမြတ်တပင်စိုက်ပေးခဲ့ဘူးလို့လားမြတ်ဆိုတာဆက်ရတာမဟုတ်ဘူးလေမြတ်ဆိုတာနှုတ်ရတာကွာဆိုတော့ကတော့ဆရာတယောက်ကမြန်မာနဲ့ချက်ချင်းပဲဆွဲလိုက်ပါဟဲ့မင်းတို့ဘယ်ကိုလေးစားချင်ကြော်နေလဲအဲ့ဒီကောင်းဆောင်ကမြတ်တပင်စိုက်ပေးခဲ့ဘူးလို့လားကျွန်တော်ကတော့ပြန်မေးပါခင်ဗျားဟောဗာဆိုင်ခဲ့နေငါကကျက်စုပင်ဆယ်ပင်ဆိုင်ခဲ့တယ်ကွာအဲ့ဘောသူကျက်စုပင်ဆိုင်ခဲ့တာလည်းနိုင်ရင်တော့မြက်ပင်ကိုလည်းဆိုင်ရတယ်လို့ပဲသူသိချင်းသိနေမှာပေါ့ဝင်းနေစရာကောင်းပါဒီလိုလူတွေဟာတိုင်းပြည်ခေါင်းဆောင်နေရာကိုယူထားကြတယ်ဒီလိုပုံမှန်သလားနဲ့တော့တိုင်းပြည်ကချင်းနေမကောင်းဘူးအဲ့တော့ကျွန်တော်ခုတလုံးမှကျွန်တော်ရည်စရာလေးတွေပြောပါတယ်ခြေကုန်လက်ပန်းလည်းချပါဘောလုံးကလည်းပြောရင်တော့ဒီချင်ချီကုန်လည်းပန်းကြတဲ့ချင်းဆိုတော့ပေးတယ်လည်းအညီပြအောင်ကျွန်တော်ပြောလို့ရှိပါကိုခင်လိုင်ကဖုံးဆက်တယ်ပြောဆရာကြီးအေးကိုခင်လိုင်ပြောကျုပ်တို့ရဲ့အနာဂတ်ကိုချင်းချောက်ခံရပြီဗျာဘာဖြစ်လို့လဲကိုခင်လိုင်ခင်လိုင်ဒိန်းတောင်ဒိန်းတောင်ခင်လိုင်ဆိုတာတိတ်ကိုလိုက်ဖက်ညီတဲ့ဟာသညီနောင်ပဲအကယ်ဒမီမော့စ်တနည်းပြခန္ဓာခဏလို့ချင်းပါလေတက်တီလူရှင်တော်ရဲ့ညမမွေခဏလို့ဆောင်းတယ်ဟာသညီနောင်ဆိုတဲ့ကုမ္ပဏီထောင်းတယ်တလောက်သုံးကားရိုက်တယ်ဇက်ဖို့ဆိုင်ရလူရှင်တော်တွေကထမင်းဝုန်ကိုတဲပြီးတယ်တလောက်တောင်မှပရိုက်တာစိတ်အပြည့်နဲ့လက်တွဲညီညီဆောင်ရက်တဲ့ခင်လိုင်နဲ့ဒိန်းတောင်ဒိန်းတောင်နဲ့ခင်လိုင်ဘာလို့အနာဂတ်ကိုချင်းချောက်ခံရတာလဲကျုပ်တို့ထက်ပြည်တော်စုဝင်ကြီးတွေကပို့ပြီးတော့ကြီးစရာပြောတတ်နေပြီဗျာနောက်ချောက်တော့လို့နေပြည်တော်စုအငိမ့်တပင်ကြီးမထောင်ပါဘူးလို့ခဏတောင်းယူသလားပြောတယ်เออตาวันน้อมอยู่ไหนหมู่กูขึ้นไหนดิตูรู้อังเอ็งตะเมินนี่ท่องมีซื้อแล้วขะญาติอาชาลุเปียงลุบ่เปียไอ้တော့ขะญาติก็เปียงลุวินญีเปียงลุบ่ลุสรอกใต้ปี่อ่ะอะตูยีเสียกาวเนี่ยเฉินนี่กูยောက်นี่แหละนายกรอจีเกยอ่ะပြောว่าเลยกูโหลမျိုးมาตะละปี่ในเฉยมาคู่ส่วนใต้ปี่อ่ะล้างส่งล้างกว่ากูยောက်นี่แหละล้างส่งล้างกว่าล้างส่งล้างกว่ากูยောက်นี่แหละเฉินนี่มาเอ็ดชิดเสียกาวเนี่ยกระดอนเสียกระดอนเสียเลยเราจะกูไม่อยู่อ่ะบ่ฮู้มั้ยချက်ချင်းမဲ့ကတော့ဆွဲတယ်ဘယ်လမ်းလုံးလမ်းကောင်းမှမရောက်ဘူးတော်တော်သက်တည်ရှိနိုင်ငံတော်တမန်တော်ကလမ်းလုံးလမ်းကောင်းလို့ပြောနေတဲ့အချိန်မှာကတော့ဆွဲတယ်ဘယ်လမ်းလုံးလမ်းကောင်းမှမရောက်ဘူးတဲ့ဘေးကတယောက်ကဘာဖြစ်လို့မရောက်တာလဲဘယ်ကူမှမရွှေ့တဲ့ကိစ္စဘယ်လမ်းလုံးရောက်အောင်မလုပ်ဘယ်ကူမှမရွှေ့တဲ့ကိစ္စဘယ်လမ်းလုံးရောက်အောင်မလုပ်ဘယ်မှမရောက်ဘူးအင်တာနက်အဝိုင်းလေးလဲနေလို့ပါပဲလဲတော့လဲတယ်ဒီနေရာပါပဲ notification လည်းဖတ်လို့မရပါဘူး message လည်းဖွင့်လို့မရပါဘူးrequest လည်းလုပ်လို့မရပါဘူး post လည်းတင်လို့မရပါဘူးအလွန်ကောင်းသော communication ပါပဲဆိုတဲ့အခါကျတော့အဲ့ဒါလိုတိုင်းပြည်ကကြီးကဲစရာကောင်းတဲ့တိုင်းပြည်အဖြစ်ဖြစ်နေတဲ့အချိန်မှာပဲဝန်သားစရာကောင်းတာကလူတို့ချစ်တဲ့လူတို့ကောင်းဆောင်ကကမ္ဘာပေါ်အလွန်အမိုးဆုံးအကြီးမြတ်ဆုံးပုဂ္ဂိုလ်50ဆိုပြီးတော့ Forbes magazine ကထုတ်ပြန်တယ်နံပါတ်1ပေါ်ရမင်းကြီးဆင်းလိုက်တယ်နံပါတ်6ရောင်ဆန်းစုကြည်အားစရည်ဆန်လိုက်တယ်မှတ်ချက်လေးတစ်ခုရေးတယ်
အောင်စရာကောင်းတာကားလေလက်ရှိကမ္ဘာကိုဥဆောင်နေတဲ့အမေရိကန်သမ္မတအိုဘားမားမပါဘူးကမ္ဘာပေါ်မှာအကြီးမြတ်ဆုံးတဲ့အလွန်မနိုင်ဆုံးပုဂ္ဂိုလ်50ဆင်းထွက်တဲ့အချိန်မှာမြန်မာနိုင်ငံကလူလူချစ်တဲ့လူလူကောင်းဆောင်ဟာနံပါတ်6နေရာမှာရပ်တည်တယ်ဂျာမန်ပြည်ဆက်ရေးဆရာဘတ်တော့ဘရက်စ်ကပြောပါတယ်တရားကောင်းမရှိတဲ့တိုင်းပြည်ဟာသနာစရာကောင်းတယ်တရားကောင်းမရှိတဲ့တိုင်းပြည်ဟာသနာစရာကောင်းကလောမှာနေတဲ့ကဗျာဆရာနိုင်မောင်အောင်သွင်းချက်ချင်းပဲပြန်ရေးပါတယ်ဟေးဂျာမန်ပြည်ဆက်ရေးဆရာကြီးဘတ်တော့ဘရက်စ်တရားကောင်းမရှိတဲ့တိုင်းပြည်ဟာသနာစရာကောင်းတယ်ဆိုတဲ့စကားကိုကြုတ်ထောက်ခံဒါပေမဲ့ဘတ်တော့ဘရက်စ်တရားကောင်းရှိပါရဲ့နဲ့အဲ့ဒီတရားကောင်းရဲ့တန်ဖိုးကိုမသိတဲ့တိုင်းပြည်ကပို့ပြီးသနာစရာကောင်းတာပေါ့ဗျာတိုင်းပြည်မှာတရားကောင်းရှိပါရဲ့နဲ့အဲ့ဒီတရားကောင်းရဲ့တန်ဖိုးကိုမသိတဲ့တိုင်းပြည်ကပို့ပြီးသနာစရာကောင်းပေါက်တက်ကြစကားတွေအင်မတန်ကြားပါတောင်ဆန်းစုကြည်နိုင်ငံအကြီးကဖြစ်မြို့ပါသာသာသနာညွှန်းနှံလေးဘလူစိတ်တွေနဲ့ပြောနေကြတာလေစကားတစ်ခုကျွန်တော်ပြန်မေးကြည့်ပါဖြစ်ပြက်ခဲ့တဲ့ဖြစ်ပြက်တွေအားလုံးမှာဆရာတော်ဖျားများရဲ့ရှင်ဝတ်တနနဲ့ပြစ်တာတောင်ဆန်းစုကြည်လားလက်နက်ကန်ဖွဲ့စည်းလားကျွန်တော်မေးပါဆရာတော်တနနာတို့ရဲ့ခေါင်းကိုရိုက်ခွဲတာတောင်ဆန်းစုကြည်လားလက်နက်ကန်ဖွဲ့စည်းလားလို့ကျွန်တော်ကမေးခွန်းတစ်ခုမေးပါဘာလို့ဆောက်ပြောနေကြတာလဲမြို့ပါကတာသနာညှိုးနှွမ်းရအောင်ဘာကိစ္စညှိုးနှွမ်းရမှာလဲအင်မတန်မှရေစရာကောင်းတဲ့စကားတွေကျွန်တော်တို့ကြားနေရတယ်တိုးတော့ဆာပြောင်းလို့ပဲဆင်မြင့်ထက်ကနေပြီးတော့နိုင်ငံရေးဆန်းဆန်းခေါ်ပြချက်တွေသိညာနေတဲ့အတွက်ဒီတက်ကပြောကြဆိုကြတဲ့ခါမှာကျွန်တော်တို့ကတတ်နိုင်တယ်မြတ်ကဗျာလေးတွေဝတ္ထုလေးတွေပေါအောင်အတွေးခေါ်ကြောင်းရလေးတွေပေါအောင်တတ်နိုင်တယ်မြတ်ကြိုးစားပြီးဆွေးနွေးပေးတယ်သို့သောအမေရိကန်ဆိုင်ဆာတယောက်ရှိပါတယ်ဂျွန်စတင်ဘက်လို့ခေါ်ပါတယ်သူ့ရဲ့သတ်မှတ်ချက်ကဘာလဲဆိုတော့ကဗျာဆရာကောင်းဆိုင်ဆရာကောင်းဆိုတာသူ့ဖြတ်တန်းနေတဲ့ခစ်ရဲ့မတော်မတရားမှုလေသူ့ဖြတ်တန်းနေတဲ့ခစ်ရဲ့အမောင်တိုက်သူဖြတ်တန်းနေတဲ့ခိရဲ့ညင်မနစ်ဆက်မှုတွေကိုပေါ်လွင်အောင်ဖော်ကျူးနိုင်တဲ့ကဗျာဆရာစာရေးဆရာမကဗျာဆရာကောင်းစာရေးဆရာကောင်းလို့ဂျွန်စတင်ဘက်ကပြောခဲ့မင်းတို့ကနိုင်ငံရေးတွေကြီးပဲပြောနေတာပဲကွာလို့ပြောရင်ဂျွန်စတင်ဘက်ရဲ့စကားအတိုင်းကျွန်တော်တို့ကကဗျာဆရာကောင်းစာရေးဆရာကောင်းဖြစ်ချင်ကြတယ်တကယ်တော့ဂျွန်စတင်ဘက်တဲ့ဆောတဲ့ပုံပြီးရင်းနေတဲ့ကျွန်တော်တို့မြန်မာနိုင်ငံသားဆိုင်ဆိုင်ရှိပါဗမော်တင်အောင်ခေါ်ပါလူတယောက်ရဲ့တန်ဖိုးကိုဘယ်လိုတိုင်းမလဲဆိုတဲ့ကိစ္စလူတယောက်ရဲ့တန်ဖိုးဆိုတာအဲ့ဒီလူတယောက်ဖြတ်တန်းနေတဲ့ခစ်ကြီးကသူ့ရဲ့ပခုံးပေါ်ကိုတင်ပေးလိုက်တဲ့တမိုင်းပေးတာဝန်ဘယ်တော့ဒီကြေအောင်ဆောင်ရွက်နိုင်တယ်လဲဆိုတဲ့အချက်နဲ့တိုင်းပါလေတကယ်တော့ဂျွန်စတင်ဘတ်ဆိုလိုတဲ့အဓိပ္ပာယ်နဲ့ဆင်လျောမှာပါပဲသို့သောဟိုစကားကဂျွန်စတင်ဘတ်ကပြောတာဒီစကားအစ်စ်ကကျွန်တော်တို့မြန်မာဆိုင်ဆက်ကြီးပမောတင်အောင်ကပြောတာလူတယောက်ရဲ့တန်ဖိုးဟာသူ့ပြဖြတ်တန်းနေတဲ့ခစ်ကြီးကသူ့ရဲ့ပခုံးပေါ်ကိုတင်ပေးလိုက်တဲ့တမိုင်းပေးတာဝန်ကိုဘလောက်ထိကြည်အောင်ထမ်းဆောင်နိုင်တယ်လဲဆိုတဲ့ချက်နဲ့တိုင်းပါလေအဲ့တော့ကျွန်တော်တို့စာပေစင်မင်းချက်ကနေပြီးတော့နိုင်ငံရေးစကားတွေပါတယ်နိုင်ငံရေးစကားတွေကြီးပဲပြောနေကြတယ်ဆိုရင်လဲကျွန်တော်တို့ဝန်ခံပါတယ်ဘုမလင်းလင်းပြောရရင်အဲ့ဒီစကားတွေပြောချင်လို့စင်မတက်လာတာပါသို့သောစာပေဟောပြောပွဲရဲ့နှစ်တာရတယ်ဖော်ဆောင်တဲ့နေရာမှာစာအကြောင်းပေအကြောင်းနဲ့တိုင်းပြည်ရဲ့ယဉ်ကျေးမှုမျက်နှာစာကိုဖွင့်နှုတ်ဖို့ဆိုတာကိုလည်းကျွန်တော်တို့မမေ့ပါဘူးသို့တော့ကျွန်တော်တို့ရောက်ရှိနေတဲ့အခြေအနေဟာကျွန်တော်တို့လုပ်တဲ့ကိုင်တဲ့ဆောင်ရွက်တဲ့အခြေအနေဟာအဲ့ဒါလို့ဘက်ပေါင်းစုံကကွန်လန်းတဲ့အခြေအနေတည်းမဟုတ်သေးဘူးဒါကိုကျွန်တော်တို့ရှင်းနေနောက်နဲ့ပြောညီအောင်စဉ်းစားဆင်ခြင်ပြီးတော့ဖြတ်တန်းနေတယ်အဲ့တော့လူရင်းတို့ရှင်းပြောရင်တော့မဆလာ26နှစ်နဝတနာဖာ22နှစ်58နှစ်ဒီမိုကရေစီလို့ပြောတဲ့ဤရောင်ဝါက3နှစ်ရှိပြီအားလုံးပေါင်း56ပြီတိုင်းပြည်ကဘာမှပြောင်းလဲခြင်းမရှိဘူးပြည်သူလူထုရဲ့အရွေးသည်မတိတာဘူးတိုင်းပြည်ဆင်းရဲတယ်ဘာကြောင့်ဆင်းရဲတယ်လဲပညာရေးသည်အလွန်နှိမ်ပါသောလူရမဝင်သောချက်ဆရာကောင်းသောကမ္ဘာအလယ်မှာတရိတ်ဆန်တကောင်လောက်နဲ့မခြားတဲ့ရပ်တည်မှုမျိုးနဲ့တကယ်ကိုကြည်ကြည်ကွက်ကွက်ရပ်တည်နေရတဲ့အခြေအနေဖြစ်တယ်။ဘွဲ့ရပညာတတ်ဖြစ်ရမယ်အစားဘွဲ့ရပညာမတတ်အလုံးမရှိဘွဲ့ရတယ်ပညာတတ်တယ်မတတ်ဘူးအလုံးမရှိဘူးဘုံဘောလုံးဒီဂရီမေးစ်လို့ခေါ်တဲ့ဒီဂရီတွေကိုစက်ယုံတင်ယုံကထုတ်ပစ်လိုက်တယ်လို့မျိုးစာရွက်တွေကိုတရားဝင်ကြည့်မိတ်တူကူးလိုက်တယ်လို့မျိုးအာအတိ
ပညာမှမရှိတဲ့သို့သောအိဒီယာထူးထူးခြားခြားကိုဘဝကိုကြောင်းပြီးတော့အသိပညာရှင်အတတ်ပညာရှင်ဖြစ်အောင်ထူးထူးချွန်ချွန်ဖြစ်အောင်ကြိုးစားကြတဲ့သူတွေလည်းရှိပါတယ်။စကားကြံမှာဆိုလို့ကျွန်တော်ဖြစ်ဆွတ်တာပါ။ကျွန်တော်ပြောနေတာ average person အများစုဟာ degree maze လို့ခေါ်တဲ့စက်ရုံထဲကထုတ်လိုက်တဲ့ degree တွေလို့အသုံးဝင်မှုနည်းတဲ့ဘွဲ့ရပညာမဲ့လောက်မရှိတော်တယ်ကတော့ဆရာတိုက်ပေါ်ညီနေတရားသူကြီးတရားကောင်းပါ့မယ်အမိန်ချပြမှုထင်ရှားသဖြင့်အလုတ်ကျန်းနဲ့ထောင်လာသုံးနေချမှတ်ဒီအင်မတန်ကြီးကွယ်စရာကောင်းပြမှုထင်ရှားအလုတ်ကျန်းနဲ့ထောင်လာသုံးနေဝတ်ချန်ထဲမှာရှိတဲ့တရားခန်းတစ်စက်မှစိတ်မစင်းဘူးလက်သီးလက်မောင်းတိုင်ပြီးထောက်ဟေးပြောရဲကွာပြောရဲကွာတရားသူကြီးလမ်းမှာပြောရဲကွာအလုတ်လည်းရပြီနေစရာလည်းရပြီစားစရာလည်းရပြီထောင်သုံးနေချရတဲ့ကိစ္စအလုတ်ကျန်းနဲ့ထောင်တာအလုတ်ကျန်းအလုတ်ရပြီတဲ့ထောင်ထဲမှာနေရမှာဆိုတော့နေရလည်းရပြီထောင်ထမင်းထောင်ရင်တော့စားရမှာဆိုတော့စားစရာလည်းရပြီကတော့ဆန်တော်တယ်အဲ့တော့စားပြောင်းလို့မရတဲ့နေ့တလာဒီစားပြေကိုဖတ်ရှုဖို့လေ့လာဖို့နိုင်ငံရေးကိုစိတ်ဝင်စားသလားစားဖတ်ပါစားဖတ်တဲ့နိုင်ငံရေးသမားကစားမဖတ်တဲ့နိုင်ငံရေးသမားထက်ပိုပြီးဥဆောင်မှုဆွမ်းရင်မြင်မှပါလိမ့်မယ်နိုင်ငံရေးရှင်းချက်မှုပိုပြီးမြင်မှပါလိမ့်မယ်ပရိုက်တာလုပ်ငန်းကိုစိတ်ဝင်စားပါသလားစာဖတ်ပါစာဖတ်တဲ့ပရိုက်တာသမားကစာမဖတ်တဲ့ပရိုက်တာသမားထက်ပိုပြီးရင့်ကျက်တဲ့နှလုံးသားကိုပိုင်ဆိုင်ပါလိမ့်မယ်စီဝါရေးကိုစိတ်ဝင်စားပါသလားစာဖတ်ပါစာဖတ်တဲ့စီဝါရေးသမားကစာမဖတ်တဲ့စီဝါရေးသမားထက်ပိုပြီးအောင်မြင်ပါလိမ့်မယ်အနုပညာကိုစိတ်ဝင်စားပါသလားစာဖတ်ပါစာဖတ်တဲ့အနုပညာသမားကစာမဖတ်တဲ့အနုပညာသမားထက်ရည်ရှိတည်တတ်အောင်ကြိုးစားနိုင်ပါလိမ့်မယ်ဘယ်လောကဘယ်နဲ့ပဲမဆိုစာပေနဲ့လုခင်းလို့မရပါဘူး1955ခု February 13မှာမွေးတယ်ဘုเจ้าဆန်းဘုเจ้าဆန်းနဲ့ပတ်သက်ရင်ကျွန်တော်အဲဒီစကားတစ်ခုမှပြောလို့ရှိပါတယ်တခြားသောဆရာတွေဘုเจ้าဆန်းနဲ့ပတ်သက်လို့အများကြီးပြောကြတာရှိတယ်ကျွန်တော်ကတော့ဒီတစ်ခုမှပဲပြောလို့ရှိ1955 February 13မှာမွေးတယ် 1949 July 19မှာကြဆုံးခဲ့တဲ့ဘုเจ้า32နှစ်5လ6ရက်ဆိုတဲ့တက်တန်းနဲ့ဘဝကိုဖြတ်တန်းခဲ့တဲ့ဘုเจ้าအသက်20မှာတက္ကသိုလ်ကိုရောက်တယ်စနေနေ့ဆိုတဲ့ကာလပြန်မှာတိုင်းပြည်နိုင်ငံလွတ်လပ်ရအောင်အထိစူးစမ်းပြနေတယ်။အဲ့တော့အသက်အရွယ်လေးနဲ့ဘာဖြစ်လို့ဒီလောက်တောင်တော်တဲ့လူတယောက်ဖြစ်ခဲ့ရတာလဲ။တော်မှာပေါ့ဘုချုပ်ကစဖတ်တာပေါ့။စာပေအင်မတန်ဖတ်စုလေးလာမှုအားကောင်းတဲ့ဘုချုပ်ဖြစ်တဲ့အတွက်အသက်ကလေး30ချောင်းနဲ့တိုင်းပြည်ကိုလွတ်လပ်ရအောင်လုပ်ပေးနိုင်တယ်။စာမဖတ်တဲ့ပုဂ္ဂိုလ်များကြတော့အသက်60ကျော်တော့စကားတခွန်းကိုဖြောင်းအောင်မပြောတတ်ဘူး။စာဖတ်တဲ့ဘုချုပ်နဲ့စာမဖတ်တဲ့ဘုချုပ်ကိုပါချမ်းမှုတိုင်းပြည်ဥဆောင်တဲ့တွေတိကျတယ်တကယ်တော့စာပေဟောပြောဝဲတွေဟာသူတို့အတွက်ပို့ပြီးတော့လုပ်ပေးတဲ့နေစာနဲ့ပေးနေပို့ပြီးတော့နီးအောင်အဲ့တော့တို့တွေမှာစာပေဟောပြောဝဲတွေရှိတယ်နေပြောင်းစုဝင်ကြီးတွေအတန်းဝဲမှာစာပေဟောပြောဝဲတွေရှိတယ်နေကျွန်တော်တို့ကိုဖိတ်ကြားတယ်နေ၃သိန်းချက်မပိုတဲ့လက်ဆောင်တွေပေးတယ်နေဒါမှသူတို့တွေငင်းချင်းမယ်လိန်မာမယ်တိုင်းပြည်အတွက်ပြည်သူလူထုကိုစကားပြောတဲ့အခါမှာတာတော့တာယာဖြစ်အောင်ပြောနိုင်ကြဘာဖြစ်လို့လဲစောစောကကျွန်တော်စအုပ်ဆုံးပြောခဲ့တဲ့တာလကလေးလို့ပဲသူတို့ကလေရင်ပေါ်ရောက်နေတာကိုပြည်သူလူထုရဲ့ဘဝနဲ့အင်မတန်ဝေးကွာတဲ့ဝေးရင်ပေါ်မှာကောင်းငင်ပေါ်နှစ်နှမ်းမှာရောက်နေတဲ့အတွက်ပြည်သူလူထုရဲ့ဘဝတွေကိုသူတို့နားမလည်ဘူးပို့ဆောင်ဆက်သွယ်ရေးဝန်ကြီးဆိုတဲ့သူကိုကျွန်တော်တခွန်းမှမေးချင်ပါတယ်ခင်ဗျားဘလို့ကြီးနေတဲ့တာဝန်တွေထမ်းဆောင်တယ်ကျွန်တော်မသိဘူးခင်ဗျားကိုပြည်သူလူထုတယောက်အနေနဲ့တခုမှတောင်းဆိုချင်ဘူးရန်ကုန်မြို့မှာဘတ်စကားလိုင်းနဲ့ရှိခဏတပြင်းလို့ဘာမှမလုပ်နဲ့တရက်ကိုအသွားပြန်တစ်ခေါက်ဘတ်စကားline တိုင်းကိုအသွားပြန်တစ်ခေါက်ပဲစီးပြီးပါ line အလုံးစုံသွားတဲ့နေ့မှာခမ ्या ကိုဂုံဒူးဆောင်ဝင်ကြီးဘွဲ့ပြည်သူလူထုကချီးမြှင့်ပေးပါမယ်ခရစ်စတန်တကောင်လို့ခွေးတကောင်လို့ဝက်တကောင်လို့ကြောင်းတကောင်လို့တိုးဝင်ပြီးစီးရတဲ့ဘတ်စကားတွေကိုခမ ्या လာစီးကြည့်ပါအလကားစီးရမှာမဟုတ်ဘူးပတ်စံပေးရမယ်ဝင်းမြူနယ်ကုသရေးဆိုင်ရာဘွဲ့စေတကတူဘွဲ့ဆရာဝန်ရတော့ဆရာကြည်မဲကျော်စောမဲဆိုရှိတယ်ပရိုဖက်ဆာစကားလေးတစ်ခုမှလိုက်တယ်ခက်ကောင်မောင်ပေါက်ကျွန်တော်မောင်ပေါက်လို့ခေါ်တယ်ကြောင်းပြီးလို့မွေးမြူလုံးကကြံမွေးกว่าစီဝါဖြစ်တယ်အေးမကြံမွေးမယ်ဆိုရင်တော့ချက်တကောင်တပေပတ်လေအကျဝင်ပေးရတယ်ခွာမင်းကိုရှင်းအောင်ပြောရင်ချက်တကောင်ရဲ့အခွင့်အရေးချက်တကောင်ရဲ့ဒီမိုကရေစီကတပေပတ်လေခွာဩချက်တကောင်ရဲ့ဒီမိုကရေစီကတပေပတ်လေမင်းမှာပေတရာပတ်လက်ရှိရင်ကောင်တရာပဲမွေးရအောင်ပေနေရပတ်လက်ရှိရင်ကောင်မရမွေးပေးတရားပတ်လည်းပဲရှိတာကိုမင်းကအကောင့်200မွေးရင်မင်းချမ်းမအောင်မြင်ဘူးလေ။ဒေါ်မန်စီလို့ခေါ်တဲ့အားကြီးတဲ့ကောင်ကအားငယ်တဲ့ကောင်တွားမှုတဲ့အတွက်
အစာကျွေးတဲ့အချိန်မှာကြီးတဲ့ကောင်တွေအရင်စားမယ်ကြီးတဲ့ကောင်တွေကဝါမှာငယ်တဲ့ကောင်တွေကနည်းနည်းပါးပါးပဲစားမယ်ဝေဖွားနှုံးနေကြီးထွားနှုံးနေဥနှုံးနေအသားနှုံးနေဘယ်ဟာမှအဆင်ပြေဘူးလေကောင်းတယ်မှာဆွဲနေအောင်မှတ်မိတာကကြက်တဲ့ကောင်ရဲ့အခွင့်အရေးကြက်တဲ့ကောင်ရဲ့ဒီမိုကရေစီကတပိပတ်လေဒါပဲမှတ်မိကြက်လည်းမမေ့ပြပါဘူးကျွန်တော်ပတ်စကားဝတ်လူစင်စစ်တယောက်ဖြစ်ပါရင်နဲ့အဟိတ်တိစ္ဆာလေကောင်ဖြစ်တဲ့ကြက်တဲ့ကောင်ရဲ့တပိပတ်လေမပြောနဲ့ခြောက်လမှာပတ်လေတော့နေရာမရဘူးကျွန်တော်လူတယောက်ပါကြက်ညက်နေတဲ့ပတ်စကားမောင်းနေတော့မှတားနေပြီဘလို့မှမတင့်တော်တဲ့အနေထားကိုတိုးရတယ်စီရနောက်ကစရင်တင်းကနေဖြစ်တော့လေကြည့်လိုက်တယ်မိမတယောက်နှမ်းဆွဲတာဘယ်နဲ့ဆွဲစရာရှာလဲစရင်ဆွဲရတယ်ဖန်ကြည့်လိုက်တော့လုံကြီးကျွတ်နေပြီဒီအောင်မှလမ်းမဆွဲရင်သူလည်းဘဝပြတ်တော့မှာဆောင်းကဆောင်းကနဲ့ပါသွားတယ်ဟုတ်ပြီလူကချက်ပြင်မဲ့ညနာမှာတတ်ထားတဲ့မျက်မှန်တော့သူနေတာပဲဘယ်သူထိကြလို့လဲဖတ်တိုင်းပါတယ်တော့ဒုံးဆိုတိုက်သွားတယ်မျက်မှန်ဆောင်းနောက်တစ်ယောက်ကထပ်တိုက်တယ်အောက်ကျတယ်ခွတ်ဆိုနင်းတယ်ဒီလိုနဲ့ခုတတ်ထားတဲ့မျက်မှန်လက်ပေါင်း50နဲ့50ကြားမှာရှိတဲ့နံပါတ်တစ်ခုခုချိန်မဲ့မျက်မှန်တယ်ဖြစ်တယ်မျက်မှန်နေခါခါလောရတယ်လူကဝါရယ်မယူသေးစကားပြောရင်တင်မာတွေကပြည်ပြည်ဖြူဖြူစမရရှိမှတ်တယ်အောင်ဒီလိုလှည့်ပြီးတော့စီးရတယ်ဘာစကားမောင်းနေခါဝလာပြီးတော့တိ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 အရာတစ်ခုနဲ့တိတ်ထားတယ်လို့ခံစားရတယ်ဘယ်နဲ့လဲဘာကောင်းလဲယောက်ျားချင်းကိုလာပြီးစမရရှိခန္ဓာကိုယ်ပြည်ပြည်ဖြူဖြူမင်းကတော့ဘာမှတ်တယ်လဲကဝုံးမနဲ့စောင်းရမှာပွိကနဲ့ဖမ်းလိုက်တော့မိတယ်အိတ်ထဲကထိုးထွက်နေတဲ့ထီကောက်တော်တယ်ထီကောင်မလို့ဒါတော့ကြက်တဲ့ဘာစကားကျွန်တော်စာပေဟောပြောလိုက်ပါပြောခဲ့ပါဒီတန်ညင်းကိုနေမှာဆိုလို့နည်းနည်းပါးပါကျွန်တော်တော်တော်အစိုးလဲနားထောင်မိသားစုဖြစ်နေဖြစ်နေပါမပေးဘူးကွာဘာစကားကဒါတော့ကြက်တယ်ပါမပေးဘူးတက်သွားတယ်အော်ရတယ်ရတယ်မရောက်ရတယ်တောင်းရတယ်လေးရတယ်အော်ရဟောစရာလားနားထဲမှာကျွန်တော်တကောင်ကုတ်ပြီနှကောင်ကုတ်ပြီတောင်းကုတ်ပြီလေးကောင်ကုတ်ပြီငါးကောင်ကုတ်တော့သူ့ရိစံနေလို့ခံစားရတက်သွားတယ်ကြောက်ရရညောင်းရတော့လေးရရတောက်တယ်မြန်မာရှိသမီးရှင်ကကိုကြီးကာကကြီးလိုက်ဘဏ္ဍာခါပြရမယ်ဒီညနေထားနေကြတော့မြေဘဏ္ဍာခါပြရမယ် sorry sorry ကျွန်တော်အများနဲ့လုပ်နေတာကျွန်တော်သူ့ကိုပေးပြီလို့မပြောပါဘူးကျွန်တော်သူ့ကိုပြောတာဘဏ္ဍာခါပြရမယ်အခုတခါအောင်ပြရသေးတယ်ကွယ်နေရပေးဆိုရင်တော့နေရပေးပါသူကဆို sorry sorry ကျွန်တော်အများနဲ့လောက်တော့မတောက်နိုင်ဘူးဒါတော့ချက်တဲ့ညက်တဲ့ကမေးအဲ့ဒီကြားထဲခုနကလို့ခါကိုတိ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 နဲ့အတိတ်ခါနဲ့ရင်မျိုးဆိုရင်စိတ်ကလေးမှတိုင်ကြောင်ကြောင်စိစစ်မယ်တမတိုင်ကျိုးထွက်တယ်အခုပြုံးနေပေါ့လေသူကလည်းမရင်ချေဘူးကိုကလည်းခါရှင်ရှင်ဟဲ့အခုပြုံးနေပေါ့လေဟာကြည့်နားလည်းပြနားမှာပေါ့ကွာတရားအောင်အားလေဒီလိုတရားပေါင်းများစွာလဲသူတို့မအမ်းမှုလေစိတ်စရာကြွေကိုပေါင်းမိတဲ့ဟိုလဲထိုးတဲ့ဒီလဲထိုးတဲ့ထွေတရားကိုမေ့ကြအောင်ဆောင်းစိတ်တဲ့သူတွေကခီးတဲ့တွေကစိတ်နှလုံးသားကိုနှုံနှောင်းအောင်လို့ဖဲ့အောင်မပါကြည့်냐မင်းတို့ပတ်စံအမ်းမှုကြတယ်ဆောင်းဆောင်းအောင်နဲ့ဖွက်ထားတဲ့ထက်တရားပြီးတကယ်တော့ကျွန်တော်ပတ်စံနှံရလဲမပြီးခဲ့ပါဘူးအဲ့ဒီတရားနဲ့ကျွန်တော်စဉ်စဉ်ကျွန်တော်ကိုယ့်ရတရားကိုပဲစားပါတယ်ကောင်းပါမှာတော့ချက်တဲ့ဘဝကိုကျွန်တော်ဖြည့်ဖြောက်ပါတယ်ဒါနဲ့တကုံမျိုးတွေနောက်ပိုင်းကနေအများကြီးစီးလာတဲ့အခါကျတော့ကလေးလေးတယောက်ကမှတ်မိလာပုံရဒီလူကြီးဟာအဲသူတက်တယ်လည်းမပြောရဘူးအဲ့ဒီကျွန်တော်နားမှာပတ်ချလှည့်ပြီးပြောပါလက်တူတောင်းရှပုတ်ကောင်းကားကောင်ပိုင်းပြောစီလို့ရလူကြည့်တော့လူကြီးလူကောင်ပေါ်လာလက်တူတောင်းရှပုတ်ကောင်းနောက်ဝချိုင်းခွေပြတ်တာဖြစ်တာဖြစ်ခွေပြတ်လက်တို့တောင်းရှုပ်ကောင်းလူကြည့်တော့လူကြည့်လူကောင်းကခုတ်စီနောက်ဘက်ကခွေပြတ်တာဟာဆယ်မတန်ကိုရောက်ပြီဆိုခုကြမှာငါမပြရသေးဘူးညီလေးရောလို့ပြအောင်လာကွက်ဆက်ဆရာပြပါတက်မလာတော့တက်နေဆယ်မတန်ကိုရှိပြီဆိုတော့ခုမှပြလို့လည်းမကောင်းမကောင်းတော့ခက်တိနဲ့ကားဝါဆင်းစီတဲ့မှာတနေ့ကစာတင်ညအိတ်တော့အိတ်မပြောဘူးဒါနဲ့မှကြာခွေပြတ်တာဖြစ်တာဖြစ်အပြတ်နာပဲကိုကဒီမကောင်းမှုလေးကလွှဲရင်ကျန်တဲ့ဟာတွေကကိုကကောင်းတယ်ဒုက္ခပဲနောက်နေ့နဲ့ကျရှင်ကိုဆွေးရီးသွားဆရာတော်ဖျားမယ်အရှင်ဖျားရတော်မူအောင်ဖျားအဲတပိတ်ကလေးနဲ့ဆရာတော်ရတော်မူဖျားအဲငါစီလာ55ကရှိ55ကဆို3000ဟုတ်တော့ရှင်ဖျားရတော်မူအောင်ဖျား9000တူရထုတ်ရှင်ဖျားတပိတ်တော့လူပါဖျားအာဆရာတော်ကလည်း9000လေးရှင်ဖျားဘုဒ္ဓဘုဒ္ဓနဲ့စူပေးတာပါဗျာသူကလည်းဘုန်းကြီးပါစေတဲ့ဆိုတာကိုကလည်းစိတ်ထရနေပြီတော့ရှင်ဖျားတပိတ်တော့ခွေဆိုရင်ရှင်ဖျားတာယာပါပဲဖျားဒ
အရှင်ဘုရားကခွေဆိုရင်တပည့်တော်တာရပါဖြစ်တန်တရာမှာသာသနာနဲ့မဝေးကွာအောင်ခုနက15ကျင်ခူးစီကလည်းကားကောင်ဆရာတော်ကိုထူလိုက်ပါတယ်အဲ့တော့နောက်ဘုရားမှာခံကြရင်ကျွန်တော်တို့တပည့်ဒါရိုက်တာနဲ့အတူတူခံကြရတာပေါ့အဲ့တော့ဆရာတော်ဘုရားတာရဆိုရင်ကျွန်တော်ခွေပဲဆရာတော်ဘုရားခွေဆိုရင်ကျွန်တော်တာရပဲအခုနောက်မင်းတော့နေရီဦးသွားလာများတော့ဘာစကားဒုက္ခလည်းနည်းနည်းတော့ကျင်းသွားပြောကြတာခုနကကိုဆောင်ဆက်တယ်ဆိုရယ်ဝင်ကြီးအားမကြီးကြီးလေးလျှောက်ပြီးတော့ဂျကာတာလိုဖြစ်အောင်လို့နော်ဟာလာ BRT လို့ခေါ်တဲ့ Bus Rapid Transport ဘာညာလုံးမနေပြန်မနေအဲ့ဘာစကားတာတည်းတိုင်းလိုက်စီလိုင်းနေအောင်ဆုံသွားတဲ့နေ့တိုင်းအကုန်လုံးဆောင်ပို့ပေးမယ်နော်ဘာစကားကြောက်ကြောက်ကိုတူပြီးစီးနိုင်တဲ့ဒီလိုလိုရဲ့ဘဝကိုစာနာတဲ့ဝင်ကြီးဆိုပြီးတော့အဲ့တော့ဒီလိုဂျကာတာလို့ခေါ်တဲ့ခုနကနိုင်ငံမှာနော်မြို့တော်မှာလူကြီး24တန်းရှိအဲ့ဒီနိုင်ငံကခုန BRT လို့ခေါ်တဲ့ Bus Rapid Transport နဲ့တော်တယ်ကစားအောင်မြင်နေအဲ့ဒီနိုင်ငံကအခုကာလန်ညမနိုင်ငံကိုလုပ်ပေးမယ်အဲ့တော့ရန်ကုန်မှာဘယ်လောက်ရှိမလဲ7တန်းပေါ့24တန်းရဲ့3ဘုံလုံးတော့ပဲရှိတယ်24တန်းရှိတဲ့ဂျကာတာမှာတော့အဲ့ဒီ BRT ကအောင်မြင်တယ်တကယ်လို့ရအောင်မြင်ပါလေအဲ့တော့တကယ်မလုပ်ကြတဲ့အခါကျတော့တိုင်းပြည်ကြီးကြီးစရာမောစရာကောင်းတဲ့အချိန်တွေကိုရောက်တယ်တကယ်ပြောချင်တဲ့စကား15မိနစ်လောက်ပဲရှိမှာဆိုတော့လက်ပတ်ပြီးရှောက်ပြောမယ်တိုင်းပြည်မှာအခုအဓိကလိုအပ်နေတာဒီခေါင်းဆောင်ကောင်းဖြစ်တိုင်းပြည်ရဲ့အဓိကလိုအပ်ချက်သည်ခေါင်းဆောင်ပေါင်းဖြစ်ပါတယ်။အဲ့ဒီခေါင်းဆောင်တွေမကောင်းတဲ့အတွက်ဒီလိုစကားတွေဒီလိုလုပ်ရက်တွေဒီလိုအဖြစ်ပြက်တွေနဲ့ရဲရွှင်ပွဲရာတိုင်းပြည်ကြီးဖြစ်ရေစုံပြောတဲ့နိုင်ငံတစ်ခုဖြစ်နေတယ်။ဒီလိုဘာကြောင့်ဖြစ်တယ်လဲ?ခေါင်းဆောင်တွေမကောင်းလို့ပါ။ခေါင်းဆောင်ကောင်းတယောက်ခေါင်းဆောင်ကောင်းတစုခေါင်းဆောင်ကောင်းတစ်ဖွဲ့ခေါင်းဆောင်မှုစနစ်ခိုင်ခိုင်မာမာတည့်ရလိုအပ်နေပြီ။ဒါကိုကျွန်တော်တို့လာမယ့်2015မှာရွေးချယ်နိုင်ကြမယ်။စဉ်းစားနိုင်ကြမယ်။တိုင်းပြည်မှာအဓိကလိုနေတာဒီခေါင်းဆောင်ကောင်းအဲ့ဒီထက်အရေးကြီးတဲ့ကိစ္စခေါင်းညမနိုင်ငံမှာတခြားကိစ္စတခုမှမရှိပါဘူးသို့တော့နိုင်ငံရေးဆိုတာအင်မတန်ဆက်ရှိရပါတယ်နိုင်ငံရေးဆိုတာအင်မတန်ပြည့်ရဲ့ကျွဲပါတယ်နိုင်ငံရေးဆိုတာအင်မတန်မာယာများပါအဲ့လိုအခြေအနေမှာအဓိကလိုအပ်ချက်ဖြစ်တဲ့ needs လို့ခေါ်တဲ့လိုအပ်ချက်ကို wants လို့ခေါ်တဲ့လိုချင်ဖြစ်ချင်တဲ့စန္ဒတွေနဲ့ဖုံးလွှမ်းမှုတစ်ဖက်အဖွဲ့အစည်းအားကြိုးစားပါအာနာကိုလက်မလွတ်ချင်တဲ့တစ်ဖက်အဖွဲ့စည်းကတကယ်လိုအပ်ချက်ကိုလိုချင်ဖြစ်ချင်တဲ့စန္ဒတွေနဲ့ပြည်သူလူထုရဲ့ရင်ထဲကိုရိုက်သွင်းပြီးတော့အဓိကလိုအပ်ချက်ကိုဖုံးလွှမ်းအောင်ကြိုးစားကြတယ်ဒါတွေကိုကျွန်တော်တို့မြင်နေရပြီအကျွန်တော်တို့ဘက်ကပြန်ကြည့်ရင်လေဒီအာနာရှင်စနစ်ဒီမြဲမြံနေတဲ့စနစ်ကျွန်တော်တို့မလိုအပ်တော့ကမ္ဘာပေါ်မှာဘယ်အာနာရှင်နိုင်ငံမှမကောင်းပါဘူးကဒါဖီလို့ခေါ်တဲ့ပုဂ္ဂိုလ်တယောက်ရွှေရောင်တနတ်နဲ့ရေစိုးမြောင်းထဲမှာခွေးတွေဝက်တွေတေးရတာပါပဲ။ဘာရွှေရောင်တနတ်မှာဘာရွှေရောင်ကြီးစားမှထွက်မလာပါဘူး။တေးရတာပါပဲ။အဲ့တော့တိုင်းပြည်မှာကမ္ဘာပေါ်မှာရှိတဲ့ဘယ်တိုင်းပြည်မှာဆိုအဲ့ဒီအာဏာရှင်စနစ်ကိုလက်မခံကြတဲ့အတွက်ကျွန်တော်တို့နိုင်ငံကလည်းစူးစမ်းကြပြီးရုံးကန်ကြတယ်။သို့သောနိုင်ငံကမရွှေဘူးဖြစ်နေတယ်။နော်ခေါင်းကချစ်ရတဲ့ကတော်ဆရာကြီးဟာလေကွန်ပျူတာလေးတွေပြောလိုက်ရတာစကားတွေအများကြီးပဲမိနစ်50 60တနားကြီးတနားကြီး15အာနာရှင်မြဲတဲ့အကြောင်းမပြောဘူးကတော့ဆရာစာဖတ်တဲ့သူကစကိုင်းမင်းကုန်းဘက်ကိုခေါ်သွားမင်းကုန်းချင်းလေးနှစ်ကောင်ဥပ္ပောရဲ့ချင်းလေးနှစ်ကောင်ဟဲ့ပေါ်ဖះဖုံးတော်ကြောင့်မမဖះမမဖះဆိုရတဲ့ကိစ္စဖုံးတော်ကြောင့်ဆိုတော့ပါသေးတယ်ဘာလို့လို့ဖုံးတော်ကြောင့်မယ်ဒီခက်ကငါချင်းလေးနှစ်ကောင်ဖလာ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 ပါကြောပါရောပါထားပါဗျာဟိုဘက်မြေကန်းကိုခုံကုတော့မတော့လှပကြောရပြန်လန်နေတဲ့ချင်းလေးကြီးနဲ့ကောင်ပါဗျာဒီလိုလျှောက်ခဲ့တဲ့ချင်းလေးကြီးနဲ့ကောင်မင်းကုန်းမှာရှိနှစ်ပြည့်စီထားတယ်ကြာခဲ့ပြီမင်းကုန်းကိုရောက်ဖူးလေးသူတွေတိပါအဲ့ဒီချင်းလေးကြီးနဲ့ကောင်ကအခုခေါင်းမရှိတော့ပါခေါင်းမရှိတော့တဲ့ချင်းလေးကြီးတွေဖြစ်နေပြီတပိုင်းပြဥပ္ပယောကလည်းလှပကြောရထနေတဲ့ချင်းလေးနဲ့ကောင်အခုခေါင်းမရှိတော့ဘူး။သို့တော့အောက်ပိုင်းကတော့ကြောကြောကောကောလေးနဲ့တည်တည်ဆတ်ဆတ်ထုလုပ်ထားတာဖြစ်တဲ့အတွက်ချင်းသိအောက်ပိုင်းဆိုတာကတော့တေးကြတယ်။ကတ်တော့ဆရာဆွဲပါတယ်။ကြောကော့နေတဲ့ချင်းသိအောက်ပိုင်းလေးကိုဆွဲပြီးတော့ခေါင်းမပါတဲ့ချင်းသိအောက်ပိုင်းလေးကိုလက်ညှိုးထိုးပြီးပြောပါ။ဖင်ရဲတယ်နော်။ကျွန်တော်တို့ကနိုင်လောက်ကြအောင်ပြောရတယ်။သူကတခုံးမပြောတာဖင်မြဲတယ်နော်က
ကောင်းမရှိတော့တဲ့ခြင်းလေးတွေဖင်မြဲလာတော့ကြက်သေးရုပ်တယ်လို့ပြောပြစီအဲ့ဒီခြင်းလေးကောင်းကိုခြင်းလေးကောင်းပြန်တတ်မှာဖြစ်နေတတ်ပါကောင်းမရှိတော့တဲ့ခြင်းလေးဟာကြက်သေးမရှိတဲ့အတွက်ကလော်ထုတ်မှာဖြစ်နေထုတ်ပါပြင်မလားတင်မလားဆိုတာ2008ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုလေးကိုပြောတာမဟုတ်ပါဘူးအဲ့ဒီကောင်းပြန်နေတဲ့ခြင်းလေးတွေနဲ့လည်းဆိုင်နေလို့ပြောပြစီကောင်းပြန်တတ်မှာဖြစ်နေတတ်ပါကောင်းရှိတဲ့ခြင်းလေးတွေဆိုရင်လည်းကြက်သေးရှိပါကောင်းရှိတဲ့ခြင်းလေးတွေကတော့ကြက်တည်ရုပ်ပါကောင်းပြန်တိုက်ရင်တတ်ကောင်းမတိုက်ရင်ကလော်ထုတ်လိုက်ပါလောကတွေသုံးမွေးအဲ့တော့ထင်မြဲတယ်နော်မြဲကြတယ်အဲ့လိုမြဲနေတဲ့အတွက်အဲ့ဒီလိုထပ်ထပ်ပြီးမြဲနေမှာစိုးလို့ကျွန်တော်တို့တတိတွေပေးရတယ်ပြောပါလေဆွေးနွေးရအဲ့တော့တိုင်းပြည်မှာအဓိကလိုအပ်နေတာဒီခေါင်းဆောင်ကအဲ့ဒီခေါင်းဆောင်ကဆိုတဲ့စုံမှတ်ကိုမရောက်အောင်ကိစ္စရမျိုးစုံနဲ့ဆောင်ရနေကြတယ်ပြောချင်တာကအဓိကနဲ့တာမညမှာအဓိကကိုအာယုံစိုက်သွားမှာဆိုတဲ့ပုဂ္ဂိုလ်များသည်တာမညကိစ္စပေါင်းမြောင်များစွာကိုပုံပြောင်းပြီးတော့ယူသားတဲ့ဖြူစင်တဲ့ပြည်သူလူထုရဲ့နှလုံးသားကိုလဲစားပါယူသားတဲ့ဖြူစင်တဲ့နိုင်ငံရေးပရိအာနေတန်းချောက်စဲတော့အများစုပြည်သူလူထုသည်အဲ့ဒီလိုပုံသွင်းပုံပြောင်းမာယာတွေရဲ့အောက်မှာအဓိကကိစ္စကိုမေးလျော့သွားတတ်တာမျိုးဖြစ်တတ်တယ်။အဲ့ဒီအဓိကကိစ္စခေါင်းဆောင်ခေါင်းကိုရွေးချယ်ရမယ့်ကိစ္စကြော်လွန်ပြီးတော့ခြားသောကိစ္စတွေကိုထင်းထင်းပေါ်ပေါ်ဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကလည်းဆောင်ရွက်နေကြပြီ။ဒါကြောင့်မို့လို့ကျွန်တော်ဝတ္ထုလေးတစ်ပုဒ်ပြောပါမယ်။အဲ့ဒီဝတ္ထုလေးနဲ့ဒီနေ့ဟောပြောပွဲကိုဆုံးသတ်မှာဖြစ်ပါတယ်။ဝတ္ထုရဲ့အဓိကယူရချက်ကဘာလဲဆိုတော့ကြီးတဲ့သူကမင်းခိုက်ဆုဆန်း MBBS ဒေါက်တာကျော်ဆုနာမည်ကြီးပါတယ်စာပေချပြတဲ့များလုံးသိပါတယ်ဝတ္ထုရဲ့ကောင်းစဉ်ကမင်းတို့အကြောင်းမဟုတ်ဘူးမင်းတို့အကြောင်းမဟုတ်ဘူးဒီကနေ့2013အားချမလေးအိုင်ဒီယာမဂ္ဂဇင်းမှာရေးခဲ့တယ်ဝတ္ထုရဲ့အဓိကအာဘော်ဒီဘာလို့ပြောချင်တယ်ဆိုတော့ NEDNEDS needs လို့ခေါ်တဲ့လိုအပ်ချက်စာဝင်နေရေးတုံးမဟာ needs ဖြစ်ပါတယ်မရှိလို့မဖြစ်ပါဘူးမရှိမဖြစ်လိုအပ်တဲ့လိုအပ်ချက်ဖြစ်ပါတယ် WANTS wants ဆိုတဲ့စကားကလိုချင်တာဖြစ်ချင်တာဖြစ်ပါတယ်လိုချင်တာဖြစ်ချင်တာလောလောဆယ်မရသေးရင်လည်းခီးဆက်လို့ရပါတယ်နောက်တော့စင်မတက်ဖို့အတွက်အဓိကလိုအပ်တဲ့ needs ဒီဟောဒီတိုက်ပုံအနက်တစ်ထည့်ရဲ့ခေါင်းလိုက်လုံးဖြူရယ်ပစုတ်တထည်ရှိရင်စင်မတက်လို့ရပြီ Nix လိုအပ်ချက်ဖြစ်ပါတယ်တိုက်ပုံဆယ်တယ်ဝှစ်ချင်တာခေါင်းလိုက်လုံးဆယ်တယ်ဝှစ်ချင်တာစိန်စီထားတဲ့ကျဲပြီးတွေတတ်ချင်တာပူပစိုးရွှေပစိုးကိုဝှစ်ချင်တာဒါတွေက wants ပါအဓိကကအဆက်လုံးဖို့ဖြစ်ပါတယ်လူဝင်ဆက်မှုဖြစ်ပါတယ်သိခါရှိမှုဖြစ်ပါတယ်စိုးစိုးကပူပစိုးတွေရွှေပစိုးတွေငွေပစိုးတွေစိန်စီထားတဲ့အရာတွေဒီ wants လို့ခေါ်တဲ့ချင်းချင်းစန္ဒာတွေဖြစ်ပါတယ်။လောလောဆယ်မရသေးရင်လည်းခီးဆက်လို့ရပါတယ်။ needs နဲ့ wants ကိုမကွဲတဲ့လူတွေကိုစာရေးဆရာကပြောချင်ပုံရတယ်လို့စာဖတ်သူတယောက်အနေနဲ့ကျွန်တော်ကောက်ချက်ချပါ။မင်းတို့အကြောင်းမဟုတ်ဘူး။စက်ကောင်နာမည်ကဟိုးစော။အဖြစ်ပြက်ကလွန်ခဲ့တဲ့အနည်း20။လွန်ခဲ့တဲ့အနည်း20ဆိုတော့လွန်ခဲ့တဲ့အနည်းအစိတ်ပေါ့။လွန်ခဲ့တဲ့အနည်း30ပေါ့။အစရှိတဲ့ဖြင့်တော်လာလို့ခံယူလို့ရတယ်လွန်ခဲ့တဲ့နေ့တစ်ဆယ်ကဖူးဆော့ဘလို့ဖူးဆော့လေ activist တက်ချော်လှူရှာရှင်းတန်းတယ်ရောက်ပါတယ်မှာသူမပိုင်ပြီဘူးအမြင်နဲ့တက်ချော်ကလုတ်ကန်ဆောင်တက်တဲ့ဖူးဆော့ဒါပေမဲ့ဖူးဆော့သည်ဘယ်တော့မှလက်ဆော့မသိဘူးဘယ်တော့မှနောက်ကျောင်းမအေးဘူးကိုစားကနာစပြီးပြောခဲ့တဲ့စကားလေးနဲ့ပြောရင် activist and clever တက်ချော်တော့တော်တော်ဖြစ်ရမယ်လူငယ်များသည် activist and stupid တချို့တော့ထုံထိုင်သောအသိဉာဏ်နည်းသောဆိုတဲ့အရာမျိုးဖူးစော်သည်ဆောင်ရွက်လေဆောင်ရွက်တာရှိတယ်ကြည့်လိုက်ရင်တော့ပြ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 နဲ့ရက်ကောက်ထမှာသူမပိုင်ဘူးဖူးစော်လောကရဲ့နည်းနည်းဓမ္မယုံမှာအလုကံထွက်ဖို့အတွက်ဆောင်ရွက်တယ်ဖူးစော်အကြံဉာဏ်ထုတ်ခဲ့ကာရစင်ငါလေးပြက်ကက်ကားပေါ်မှာ light truck ကားပေါ်မှာဖျားဆင်းလို့ဤတင်းနေကြည့်တယ်ကောင်းမွန်ဖြိုင်လှုပ်မယ်စဉ်းစားတယ်ဘုဆော့လှုပ်ကောင်းကြီးမလှုပ်ကောင်းကြီးမသိစေတနာနဲ့လှုပ်တာသူကမသိဘူးဘုဆော့တော့လှုပ်မှာပဲ
လုံနေတဲ့စင်းတော်ကြီးကိုလေးပဲလေးနဲ့ကျိုးနဲ့ဆိုင်းပြီးတော့တုတ်လိုက်တယ်။ဖျားကြီးကိုကောက်ပေါ်တင်ပြီးတော့လေးပဲလေးနဲ့ကျိုးနဲ့တုတ်တယ်။တုတ်တော့ဆိုင်းဆရာအဲ့ဒီကိုချစ်ပြီးတော့ဒုက္ခပဲဖိုးစောတော့လုံနေပြီ။လုံကောင်းမှမသိမလုံကောင်းမှမသိဖျားကြည့်ရတာမပြောကောင်းမဆိုကောင်းပြောရရင်ခပိုင်းနိုင်မိလို့ဖမ်းလာတဲ့သူကြနေတာပဲ။လေးပဲလေးနဲ့ကျိုးလေးနဲ့ဆိုင်းထားတဲ့ဖျား။အော်ဖိုးစောကျိုးတုတ်တာခံဖို့ဖျားကတပ်ပြီးကျွတ်တာညံတော့ရအောင်ကျူးစားခဲ့ရတယ်လေးတင်ချင်းနဲ့ကဘာတသိကျူးစားခဲ့ရတယ်ကြည့်ပါဦးဖိုးစော့ဖျားအောင်ကျိုးနဲ့တုတ်နေပြီပြီးရင်လျှက်စင်ပြီးပြိုးပြပြတယ်ရှင်လေခေါနာဖရဖရအင်းနာဖရဖရကျက်စတဲ့ရလူစင်ပေါက်ကွဲဒုက္ခပဲဒုက္ခပဲစိုက်ဆရာကြည့်လုံခဲ့တဲ့နေပေါင်း2500ကျော်ကပြိနေပန်ပြုတ်ခဲ့ဖျားဖိုးစော့လက်ထက်ကြမှာဓာတ်လိုက်ပြီးတော့ထပ်ပြီးတော့ပြိနေပန်ဓာတ်ပြုတ်အောင်မလားမသိဘူးပြိုးပြပြပြလေးလေးလက်လက်တွေနဲ့လောက်ကောင်းလားမလောက်ကောင်းလားမသိဘူးအားလုံးငြိမ်သွားတဲ့အချိန်မှာဖခင်ရဲ့လက်ဘဲမှာစပယ်ပန်းကုန်းနေနဲ့ဖခင်ကြည့်ရတာနဲ့ကတော်ကြီးနဲ့တူတယ်ဝင်းနီးຈັງကညီလားမညီလားမသိဘူးဖိုးစောကောင်းမယ်ထင်လို့လုပ်စေတနာနဲ့လုပ်ဆိုင်းသွားတာလေးပြောချင်ပါစေတနာနဲ့လုပ်တယ်ဆိုုံနဲ့ကျန်တဲ့သူတွေကခွင့်ပြုရမှာပါစေတနာနဲ့လုပ်တာပါဆိုတာပြောယုံမယ်ကျမ်းမတူတွေကလိုက်ရောရမှာလားဆိုင်းတို့ကဒီနှစ်ချက်ပြောချင်တယ်လို့ကျွန်တော်ကခံစားတယ်နိစ်နဲ့ဝမ်စ်ကိုမကွဲတဲ့သူတွေနဲ့စေတနာနဲ့လုပ်တာပါဆိုတော့သူတွေရဲ့အစ္စတကိုပုံဖော်ချင်တယ်လို့ကျွန်တော်ကခံစားတယ်ဟုတ်ပြီအဲ့လိုတွေအောင်လုပ်ပြီးတဲ့အချိန်ကတော့ရောက်ခွဲဥပဒေရောက်လာပြီဟုတ်လားเนาะရောက်ခွဲဥပဒေဘောပကဥပဒေเนาะဦးမိုက်ခဲเนาะဂျပန်နဲ့ဘာတော်လဲတော့မသိဘူးဘောပကဥပဒေတွေများတော့ခဲမိုက်ခဲတဲ့သူတွေများတယ်မိုက်ကိုမလုပ်ဘူးအဖိုးစောကဒီလိုတွေပြင်ပန်းနေရှောက်လို့ပြီးတော့သူကဥက္ကရာကိုပြောတယ်။ကဲဥက္ကရာဆင်းသင်းပြီလူကံမို့တော့ဖိုးစောနော်။ကုန်လို့တယ်နော်။ဖះအောင်ကျွန်းနေတုတ်တယ်နော်။မစ်စင်နေနော်။စပယ်ပန်းကုန်နေနေနော်။ဖိုးစောလို့တယ်နော်ဥက္ကရာ။အေးပါအေးပါဖိုးစောဟုတ်ပါပြီ။မင်းလို့တော့ဟုတ်ပါပြီ။အေးလေကွာလူကံထွက်မယ်လေကွာ။ဟိုကောင်နေစက်တီတင်ကပါညာ။နေပါဦးဥက္ကရာကြီး။ဖိုးစောပြင်ပန်းမလို့ထား။ဥက္ကရာရမေးတာကူရှိ။မင်းကလှုပ်ပြန်ပြီကွာ။သွားကန်ဒီလာကန်ဒီအလူကန်ကြီးကိုပြောမိမိပါမိမှာလည်းပြောဖះရဲ့သူရအေးလားဘီလားအေးဘီလားအိုးလားဟမ်ဟဲ့ကောဘယ်သိမလဲကောပကောဟုတ်ကဲ့ဘယ်သိမလဲခွေးမှာကငါ့ကိုလှုပ်ရှုပ်ရတာကြောင့်ဆိုတော့ထွေးကန်နဲ့ကောက်ပေါက်တော့ဂလုံးဂလာနဲ့ဒီကောင်ရှာလေးတိတိလုံးပြီးထွက်ပြေးသွားတယ်ဖူးစောအဲ့လိုဖူးစောဖះသူရအေးလားဘီလားအေးဘီလားအိုးလားခင်ဗျာဥက္ကဋ္ဌတယောက်လုံးနေပြီဖះသူ့ကိုတီးတင်နေတဲ့အဲ့တော့စဉ်းစားတယ်စာဖတ်တယ်လို့စဉ်းစားကျွန်တော်လည်းဖျားပြည့်မသိဘူးအဲ့ကျွန်တော်စဉ်းစားတာဖျားပြည့်တယ်မြေတားတရားတွေနဲ့ပြင်ရှားနေတဲ့သူဖြစ်မယ်ကိမနာတရားတွေပေါ်ပြတဲ့သူဖြစ်မယ်အကျဉ်းတရားတွေစာနာမှုတရားတွေတရားနာတတ်မှုတွေငြိမ်းချမ်းရေးတွေပြမစိုးတရားတွေအဲ့လိုအချက်အလက်တွေနဲ့ပြည့်စုံတဲ့သူဖြစ်မှာပေါ့အဲ့တော့ဒါခွဲခန်းတော့ဘာလို့အခုလိုမျိုးသွေးဖောက်ဆေးရတယ်ဘာလို့မှရှိမှမရှိတာကိုသူပြောတော့ကိုလည်းမသိဘူးဟဲ့ခေါပကဥက္ကဋ္ဌတိုင်ပတ်သွားတယ်ကျွန်တော်ကပြောတာရှာတယ်ဆိုကျွန်တော်တို့ဒီကလည်းအချမ်းမြတ်မသိတာပဲ29နှစ်မှာတောထွက်တယ်။ဥပုံတော်တို့ပြည်တာကန့်ကွက်တယ်။တောထွက်တယ်လို့မပြောပါနဲ့။တောထွက်တယ်လို့မပြောရင်ကျွန်တော်ဘယ်လိုပြောရမှာလဲ။ရာသားတယောက်ကတောထွက်တယ်လို့မပြောပါနဲ့ဗျာတဲ့။ပလင်စွန့်တယ်လို့ပြောပါ။ပလင်စွန့်တယ်လို့ပြောပါ။တကယ်တော့တိတ်တထဘလောင်းလျာ။မင်းသားဟာပလင်စွန့်တာပါ။29နှစ်နဲ့ပလင်စွန့်နိုင်တဲ့ဂုံရီတတိဟာအင်မတန်ကြီးညိုတိုက်ပါလေ။တချို့များနှစ်ပေါင်း90ကြော်လာတော့ခုချိန်ထိပလင်ကိုမစွန့်နိုင်ကြဘူး။အဲ့တော့တော့ထွက်တယ်လို့မပြောပါနဲ့ပလင်စွန့်တယ်ပြောဟုတ်ပြီစွန့်ပြီ29 6နှစ်ဒုက္ခစရိယချက်35နှစ်မှာဘုရားဖြစ်45ဟွာတရားဟုတ်25ဟွာကငါဟုတ်တော့80ပြိနေပါဘူးမေတော်မာယာပရောဒနာမိလို့တော့ခေါ်မီတာတော်လေးရာဟုလားအစရှိသဖြင့်ဒါပဲပေါ့ဘုရားသွေလေးလားဒီလားဒီလားဟုတ်လားကိုလည်းမစဉ်းစားမိဘူးဘုဆောင်မှွေတယ်အဲ့လိုဓမ္မယုံမသွားတဲ့လမ်းမှာကလေးလေးတရားပြေပြေတုတ်တုတ်ချစ်စရာသုံးလေးနဲ့ကလေးရဆော့ဖိုးဆော်လာပြီကလေးလေးကိုပွေ့ချီဖက်မြစ်ဖြစ်ပါရီကိုဟိုဘက်တစ်ဖက်နမ်းကလေးလေးကိုပေါ်မြောက်ပြန်ဖမ်းပေါ်မြောက်ပြန်ဖမ်းဘယ်ပြန်ရတော့နမ်းမိတယ်မြောက်လိုက်ဟိတ်တတဖီဖီဘယ်သူလဲဟိတ်ဖက်နမ်းပွေ့မြစ်ဖြစ်ဟိတ်မြောက်တတဖီဖီဘယ်သူလဲတတဖီဖီဘယ်သူလဲတစ်ရက်နှစ်ရက်သုံးရက်လေးရက်ငါးရက်တွေ့တိုင်းကလေးကိုပွေ့ဖက်ချီမြောက်ပြစ်မေးတယ်မေးဘုံကတတဖီဖီဘယ်သူလဲတတဖီဖီဘယ်သူလဲတပတ်လောက်ကြာတော့မေးလို့တဲ့သူကမြောက်နေတဲ့အချိန်မှာဝုန်းဝင်နဲ့ဆွဲယူပြီးတော့ကလေးကို
နင့်ကောင်ကဒီလိုကြီးလာရင်အင်းပြမထောက်ပါနဲ့လို့ပြောနေတယ်ကြားလိုက်ကအဲဟဲအဲဟဲဆိုပြီးတော့ကလေးကိုရိုက်တယ်အဲ့ဒီမိန်းမကဒီကလေးကိုလင်ကောင်မပေါ်ဘဲမွေးထားတာတနုတရွာနေကြောင်းလာပြီဒီရက်ကွက်မှာဇက်မြုပ်ပြီးနားနေတာဒါကိုဖိုးစောကကလေးကိုပြော့ပြော့ပြီးတတ်တတ်ဖြစ်ပြီးဘယ်သူလဲတတ်တတ်ဖြစ်ပြီးဘယ်သူလဲလင်ကောင်မပေါ်ဘဲမွေးထားတဲ့ကလေးကလေးကိုတော့ပြဿနာရှာတတ်တတ်ဖြစ်ပြီးဘယ်သူလဲကိုမိန်းမစိတ်တူတာမလုံဘူးဖိုးစောဟာအဲ့လိုနေရာတကားမှာလှုပ်လေလှုပ်ထရှိတဲ့ဘုဆောဆက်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 ဘယ်တစ်ခုမှလည်းလက်ဆက်သိအောင်မလုပ်ဘူးလောကနဲ့နင်းနေစေရက်ကွက်ထမ်းမှာနောက်ဆုံးဖြစ်ပျက်ကလေးတစ်ခုဒေါ်ဝင်းဝင်းဆွေဘုဆောမနောက်ကြအရာရှိဒီကပညာတတ်စေယုံနေပိုင်းဦးနေဝင်းခဲမှာဒီလိုပိုင်းသိထဲကြီးပြဖြစ်ယောက်ျားတေဘုဆောမဖြစ်လက်ရှိပါလို့တလဲဒေါ်ဝင်းဆွေဖိုင်ဝိုင်းထောင်စားထဲကြီးပြဝင်ဝင်ဆူတော်ဝင်ဝင်ဆူဒေါခင်အေးဟင်နာတက်လာတယ်မွေးငါရောက်တယ်သားသမီးလေးကဝင်ထားတယ်တောင်းတယ်မောင်းတယ်ပြညာမတက်ဘူးမွေးငါချက်တာကောင်းတယ်ရရွေးရရွေးကိုဒေါခင်အေးကလည်းစိတ်ဝင်စားတယ်တော်ဝင်ဆရာလည်းစိတ်ဝင်စားတယ်တရက်ဓမ္မယုံမှာအလူတန်းလုပ်တယ်လူပြီတော်ဝင်ဆွေလူပြီရေးပြီဓမ္မဝင်ရေးပြီတော်ဝင်ဆွေလူရမ်းမူ150ချက်နောက်ကလေးနဲ့ငါနဲ့20က150ဆိုတာခုတသိန်းကနှစ်သိန်းလောက်တမ်းမယ်ဒေါခင်အေးကလည်း150တူတယ်ဓမ္မရွှေထုံးလာလိုက်မယ်ကြည့်လေဒေါဝင်းစွေအောင်မှာဒေါကိုပြန်မြေးဘူးပုံမှန်တစ်ချောင်းချလိုက်ခင်အေး150ချက်ဒေါဝင်းစွေ150ချက်ပုံမှန်တစ်ချောင်းချခင်အေး150ချက်အဲ့ဒီအောင်မှာ100လေးလာမယ်85ချက်တွေလာမယ်50လေးလာမယ်40 30 20 30လေးလာမယ်ဒေါ်ရီအောင်မှာဒေါ်ရီကိုပြန်မြေးဘူးဥရီဥရီအောင်မှာဥရီကိုပြန်မြေးဘူးပုံမှန်တစ်ချောင်းချဓမ္မရွှေရဲ့ထုံးစံတိုင်းရေးထားလိုက်ထုံးစံတိုင်းပူဆော်လာပြီ၊မှွေပြီ၊ဒေါခင်းစီရောက်လာ။ဒေါခင်း၊ဒေါခင်း။ဟေးပူဆော်ကြောက်။ဒေါခင်းမွေးငါလေးထက်။ဥပုပ်လေးထက်နော်ဒေါခင်း။သူကလေးလက်ထက်အောင်။ဟိညာထက်ပါဒေါခင်း။နနမလေးလက်ထက်ပါ။ဘလို့ဘလောင်စား။ဒေါခင်းကိုပြောချင်လို့နားလာပြန်။ဘိုက်ကစမ်း။ဒေါခင်းဘက်ကနာလုံးလို့ကျွန်တော်နား။ဒေါခင်းစဉ်းစားကြည့်။ဟိုမင်းမ။ဒေါဝင်းဆူ။မဟုတ်ဆုံးမ။ချက်ကြီးပြက်။ဖိုင်ဝိုင်းထောင်စားတဲ့မင်းမ။ကမ္ဘောဒီကိုဆုံးနေတာပဲအဲ့ဒီမိန်းမလှူလာလဲ150ပဲဗျတော်ကြီးခင်အေးလှူလာလဲ150ပဲ150ချင်းအတူတူကိုဟိုမိန်းမမဟုတ်ဆုံးမလာပြန်ပြီကမ္ဘောဒီကဟိုမိန်းမမဟုတ်ဆုံးမထည့်ကြည့်ခိုင်ဝဲထောင်စားတဲ့မိန်းမကြတော့အပေါ်ဆုံးမှာတော်ဝင်းဝင်းဆွေးတဲ့150ချက်တော်ကြီးခင်အေးကြတော့ခင်အေး150ချက်တော်ကြီးဘက်ကနာလုံးလို့ကျုပ်လာတာဗျမွေးငါတွေဘလို့ပလောင်စားဟင်းလေးနည်းနည်းပြေးပါအောင်တောင်းတော့စာမတတ်တဲ့ဒေါခင်းစိတ်တို့ပြီဟမ်ဘယ်မပါတွေကနောက်တယ်လို့လောက်တာရက်ွက်ထဲမှာငါဟာကဲလေဘလို့တန်းနဲ့ပတ်သက်ရင်လောက်ခဲ့တဲ့မိမခင်းကြောင်ကောင်းသိစီရတယ်ကောင်းနေမောင်းနေထွက်သွားဓမ္မောင်ရှိမှကလော်တုတ်ဩဂရထွက်လာတောင်းမှန်ဟုတ်ဘူးဒေါခင်းအေးရဲ့ဒေါ်ရေးပြီးရင်အောက်ကပုံမှန်နှချောင်းချထားဒီမှာဥယျာဉ်အောက်မှာလည်းပုံမှန်နှချောင်းမလီးမစားလောက်တာမဟုတ်ပါဘူးငါ့ကိုဘာမှမပြောနဲ့နေတော့ငါ့ကိုစာမတတ်ဘူးဆိုပြီးတော့ဟိုမိမကိုဆုံးမအဲခေါနာခုဆိုစကားတွေဒေါခင်းကြီးကျင်နဲ့ဝင်သွားပြီ။ဟိုမေမဟိုဆုံးမထဲကြီးမေမ။တုံ့ကြတော့နေတော့က150ချင်းအတူတူငါကြတော့ခင်အေးတယ်။ဖိုးဆော့စွန်းနေ။လူတယောက်ရဲ့ရှင်လေးကိုဖိုးဆော့ကသူ့စကလုံးတွေထဲတဲ့နေရာမှာဖိုးဆော့စွန်းနေ။အဲ့လိုလေဝန်းအောင်နဲ့ဖြစ်ပြောအရက်ဆိုင်ထလာတဲ့သားသုံးအောင်ရောက်လာတဲ့အချိန်မှာပွဲကကျမ်းသွားတယ်။ကွဲတဲ့ကောင်ကပွဲပြဲတဲ့ကောင်ကပြဲပေါက်တဲ့ကောင်ကပေါက်မြောက်တဲ့ကောင်ကမြောက်ခတ်ရုံရောက်ခတ်ရောက်နေ။အဲ့လိုရုံးရင်းဆိုင်ကဖြစ်တဲ့အချိန်မှာပြဿနာရဲ့လက်တယ်ဖြစ်တဲ့ဖိုးဆော့ဘယ်ရောက်တော့မှမသိဘူး။အဲ့ဒါလို့ဖို့ဆော့အမွေစိန်ဖို့ဆော့နင်းစဲလောက်ကြာပြီးတဲ့ခါမှာစာရေးဆရာရဲ့ရှေ့ပြုံးမနဲ့ပြန်ရောက်မင်းခိုက်ဆူဆန်ရှိပြုံးမနဲ့ပြန်ရောက်မင်းအိမ်ထဲမှာတကုတ်ကုတ်နေစာရေးစာဖတ်လုပ်ပြီးမင်းမို့လို့နေနိုင်အားရဒီကနေ့ဒီချိန်ဟာတိုက်ပြီးအတွက်အလုပ်လုပ်ရမယ့်ချိန်ကွာအမျိုးပါတာတာနာအတွက်ဟဲ့တော့ငါဆိုခုဘာလုပ်နေလဲဆိုတော့ဝတ္ထုအားတွေမှာပြီးသွားပါပြီအမျိုးပါတာတာနာအတွက်ဖိုးစောတုံးလိုက်တဲ့စကလုံးတုံးလုံးဟာတော်တော်လေးကြီးမာပါတယ်ငါဆိုရင်ဘာလုပ်နေတယ်လဲဆိုတော့လွန်ခဲ့တဲ့နှစ်20ကမှွေခဲ့တဲ့ဖိုးစောခေါင်းစဉ်ပြောင်းပြီးထပ်မှွေပါလေဦးမယ်ဒီတခါမှွေမဲ့ခေါင်းစဉ်ရတယ်နဲ့ကြီးပါ
နေနေတဲ့သူကလည်းတာဝန်ကြီးပါတယ်။ဒါမှမဟုတ်တာဝန်ကိုယူပြီးတော့ပြောတဲ့ဆိုတဲ့ဆွေးနွေးတဲ့နယ်လို့ယူဆတဲ့အတွက်ကိုအမေကိုကိုချစ်ပါလို့တိုက်တွန်းစရာလိုလို့လားလိုပါဘူး။ကိုနိုင်ငံကိုကိုချစ်ပါလို့တိုက်တွန်းစရာလိုလို့လားလိုပါဘူး။ကိုအမေကိုကိုမချစ်တဲ့သူဟာစက်တေရုပ်တဲ့တာဆိုသမီးဆိုဖြစ်မှာပေါ့။ကိုနိုင်ငံကိုကိုမချစ်တဲ့နိုင်ငံတော်နိုင်ငံသားဟာမင်္ဂလာမရှိတဲ့နိုင်ငံတော်နိုင်ငံသားဖြစ်မှာပေါ့။တိုင်းပြည်မှာအဓိကလိုအပ်နေတာ needs လို့ခေါ်တဲ့ကောင်းဆောင်ကောင်းဖြစ်ပါတယ် wants လို့ခေါ်တဲ့တခြားသောအရာတွေမဟုတ်ပါဘူးနိုင်ငံရေးကိုစကလုံးလှလှလေးတွေနဲ့တကာအောက်ထားတဲ့အလုံးမငင်းမရယုံမရတဲ့ကြိုးတုပ်ခံရတဲ့မျက်စွာဖျားလို့ဒါကိုကျွန်တော်တို့ the last weapon နာမည်ပေးထားပါဒါဟာနောက်ဆုံးလက်နက်ဖြစ်နိုင်ပါတယ်အမေနိုင်ငံတော်ကိုချစ်မြတ်လို့ပါဆိုရဲစာတန်းဟာဘယ်တော့အခါမှမလိုအပ်တဲ့စာတန်းဖြစ်ပါလေ။ကိုယ်နိုင်ငံကိုချစ်တာပေါ့။ချစ်တာချင်းရှင်ရင်မင်းတို့ထင်ငါတို့အပါလေကွာ။ငါတို့ကပတ်စကားကြက်ကြက်စီးပြီးငါတို့နိုင်ငံကိုငါတို့ချစ်နေတာ။ငါတို့ကမီးမလာဘဲနဲ့ငါတို့နိုင်ငံကိုငါတို့ချစ်နေတာ။ငါတို့ကစေးကြက်တဲတဲ့အချိန်တွေကနေတို့နိုင်ငံကိုတို့ချစ်ပြနေတာ။မင်းတို့လူချမ်းချမ်းသာသာကြွကြွဝဝအနေနဲ့တဘူခံစားပြီးမှတိုက်ပြီးကိုချစ်ပြတာမဟုတ်ဘူးအမိနိုင်ငံတော်ကိုချစ်မြတ်လို့ပါမလို့ပါဘူးချစ်တယ်ချစ်တာပေါ့ကို့အမိကိုချစ်တာပေါ့အဲ့တော့အင်္ဂပူဆိုတဲ့မြို့နယ်မှာအေရီတိုင်းအင်္ဂပူဆိုတဲ့မြို့နယ်ဒီကနေ့ဆရာတော်တန်ခါးများရှိပါလေရှိကပွဲမှာလည်းတပြီတော့ရှောက်ထားခဲ့ပါအမျိုးဘာသာသာသနာနဲ့ဖွဲ့စည်းတဲ့ဖွဲ့စည်းနေ့ရက်ဗလင်းသားတွေမှာပါတယ်အင်မတန်မင်္ဂလာရှိတဲ့တဲ့ဖြစ်ပါဘလို့ဖွဲ့စည်းတယ်ဆရာတော်တွေကမင်းကြပါတယ်ဒီကနေ့ဖွင့်တဲ့အမျိုးဘာသာသာသနာဟာနံပါတ်1ချက်ကိုမျိုးကိုဘာသာကိုသာသနာကိုဆောင်ရွက်ဖို့ဖြစ်တယ်။တခြားဘာသာကိုစော်ကားဖို့လုံးဝမဟုတ်ပါဘူး။ငြိမ်းချမ်းရေးအတွက်ရည်ရွယ်ပါတယ်။မိသည့်ပါတီရဲ့နောက်ခံ background အဖြစ်အသုံးချခံမိမဟုတ်ပါဘူး။ဆိုပြီးတော့အင်ကပူ ERI တိုင်းအင်ကပူမျိုးနယ်မှာရှိတဲ့ကြေးရွာ၂ရွာကတရင်လေးကိုဖတ်ပါ။ဒီလိုပြသတဲ့ဆရာတော်တွေတန်ခါတော်တွေရှိတဲ့အတွက်လည်းဝန်တာရတယ်။ဆိုတော့မီးသီးပါတီရဲ့ကြောတော့နောက်ခံဖြစ်မှာရပ်တည်မီမဟုတ်ဖို့ဆောင်မှွေခဲ့တယ်တခြားမလိုအပ်တဲ့အကြောင်းအရာတွေကိုဖို့ဆောင်တခြားလုံးမှွေခဲ့တယ်ပြဿနာတွေမျိုးစုတက်အောင်လုပ်ခဲ့တယ်ဒီဝိတုလေးကနေသတိပေးချင်တာဒီဖို့ဆောင်များရဲ့အန္တရာယ်အမျော်နေနေသောဖို့ဆောင်များရဲ့အန္တရာယ် activist and stupid ဖြစ်တဲ့တက်ကြွတော့လေဉာဏ်ပညာအမျော်မြင်နေတဲ့ဖူဆောင်ရရဲ့အနေကိုရည်ရွယ်ပြီးတော့ဒါလေးကိုပြောတယ်ကျွန်တော်ပွဲတိုင်းမှာမေးလိမိသားရှိတယ်မိကုန်းလေးတို့ရှိပါတယ်လူတစ်ယောက်ကလူတစ်ယောက်ကိုဝင်ပြီးတိုးမိတိုက်မိနိုင်ပါသလားခင်ဗျာလို့ကျွန်တော်မေးလိရှိပါတယ်ကျေးဇူးပြုပြီးတော့ပြည့်တဲ့ချင်ဖြစ်ပါလားလူတစ်ယောက်နဲ့တစ်ယောက်ဝင်ပြီးတိုးမိတိုက်မိတဲ့ကိစ္စဟာဖြစ်နိုင်ပါသလားမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဒါဖြစ်နိုင်တာပေါ့ခါနာပြီးပါပြီခင်ဗျာပြောလိုက်မယ်ဝေါ်ဝင်တဲ့ထားမယ်တယောက်နဲ့တော့တိုက်မိမယ်ဒါပါဆန်းလေပါစကားတက်စင်မှာတယောက်နဲ့တော့ညှိမယ်ဇင်းဝင်တယောက်နဲ့တော့ချိန်မယ်မဆန်းဘူးဖို့ဆောင်လို့လူမျိုးတွေရဲ့လက်ထဲရောက်သွားရင်တော့စမ်းတယ်လူတယောက်ကလူတယောက်ကိုဝင်တိုက်တာမစမ်းမိမဲ့ဖို့ဆောင်တွေရဲ့လက်ထဲရောက်သွားရင်တော့စမ်းတယ်ဘာသာကြားမျိုးသမီးတူကမြန်မာကိုရင်ဒီတပားကိုဝင်တိုက်မိရာကဒီစကလုံးကိုဖို့ဆောင်ထက်ခါထက်ခါအော်လိုက်တဲ့အချိန်မှာဒေါခင်အေးရဲ့ရင်ထဲကိုဖို့ဆောင်ရဲ့စကားတွေဝင်သွားတယ်လို့မြန်မာကိုရင်ဒီတပားကိုဘာသာကြောင့်လူသမီးတူကဝင်တိုက်မိရာကတကယ်တော့လူတစ်ယောက်ကလူတစ်ယောက်ကိုဝင်တိုက်မိတာဖြစ်ပါတယ်သို့တော့ဖို့ဆောင်ငင်းငင်းမနေနဲ့ဘာသာကြောင့်လူသမီးတူကမြမကိုရင်းတစ်ပါးကိုဝင်တိုက်မိရာကဖို့ဆောင်ရဲ့ဖြာရောင်သွေးဆောင်မှုနောက်ကိုပါသွားပြီဆိုရင်ပါသွားတာနဲ့ကြိုင်နဲ့အနောက်မှာရှိတဲ့အိမ်လုံး90မိလောင်သွားပါတယ်ဘာသာကြောင့်လူသမီးတူကမြမကိုရင်းလေးတစ်ပါးကိုဝင်တိုက်မိရာကအလုံး90မိလောင်သွားပါတယ်အားရပါရမူပြီးတော့ကဖို့ဆော့အရှိ့ကိုသွားပါတယ်အရှိ့မှာအိမ်လုံး90ထပ်ပြီးမင်းနဲ့ရှိုးပါတယ်ဖို့ဆော့ရဲ့အစွမ်းကြီးကျယ်ပြန့်လာတဲ့အခါမှာအရှိ့တော့တောင်မြောက်ဝဲရအလုံးဖို့ဆော့ရဲ့ကြော်ခွင်းထဲကိုတက်ဆင်းခံရပြီဆိုရင်တိုင်းပြည်လုံးမီးဟုံဟုံတောက်ပြီဆိုရင်ကြားနေကြစကားလေးတစ်ခုပြန်ချရပါမယ်တိုင်းပြည်ကမီးဟုံဟုံတောက်လောင်နေပြီးတော့ကြောက်ထဲကြောက်ဖို့လက်နှလုံးအလိုကိုရောက်နေတဲ့အတွက်တတ်မတော်ဟာအာနာကိုမလို့ခြင်းပါပဲနဲ့ဒါပါပဲ
ဲ့ဒီအချိန်မှာဖိုးဆော့ကိုလိုက်စားကြည့်ဘယ်တော့မှမတွေ့စေရဖိုးဆော့ဟာမွေးငါဝအောင်စားပြီးရင်ပြဿနာနဲ့လွတ်ရကျင်းရမှာနေမဲ့ဖိုးဆော့ဖြစ်ပါတယ်လုံခဲ့တဲ့နေ့20ကဖိုးဆော့ဒီကနေ့တိုင်းတစ်ဖွဲ့ကာကွယ်ထားတဲ့စကလုံးအကြီးကြီးနဲ့ Nice နဲ့ One School မကွဲတဲ့ဖိုးဆော့နိုင်ငံရေးပါမဝတဲ့ဖိုးဆော့တိုင်းပြည်အတွက်အဓိကလိုအပ်နေတဲ့လိုအပ်ချက်ဒီခေါင်းဆောင်ခေါင်းဆိုတာကိုအမြင်မကျေတဲ့ဖိုးဆော့ဒါကြောင့်လာမယ့်2015မှာအကြီးအကျယ်အနေနဲ့ကျွန်တော်မိုက်ခရိုဖုန်းနဲ့ပြောနေတာပါတို့တော့အတန်ဝင်အောင်ပြောရပါမယ်စူးစားပန်းစားတာဝန်ယူပြီးတော့ဇွန်းနေနေပါလေတာဝန်လည်းကြီးပါလေတစောက်ကန်းကြီးရဲ့အန်ဒီကိုလည်းကျွန်တော်ကြောက်ပါတယ်တာမန်တယောက်နှစ်ယောက်သုံးယောက်လောက်ကိုရင်ဆိုင်ရတာကျွန်တော်ကိုယ်တိုင်လည်းခက်ချမ်းချမ်းကောင်ဖြစ်တဲ့အတွက်တိတ်ယူဆိုင်ဆရာမလိုပေမဲ့ပါမန်းညာမမတိပဲနဲ့အဲ့ကောင်ချသွားဆိုပြီးတော့ဆလင်ကားကဝိုင်းလုံမှာဘူးတော့ဆိုရင်ပါတစောက်ကန်းများရဲ့အန်ဒီကိုတော့ကျွန်တော်လည်းကြောက်ပါတယ်ချစ်တာပေါ့မင်းတို့ချစ်ပါတယ်ဆိုတဲ့ကောင်တွေတက်တော့တို့ကဘူးချစ်သေးတယ်အသိဉာဏ်ရှိဖို့အမြော်အမြင်ကြီးဖို့ဒါကိုရွေပြီးတော့ဒီဝထုလေးကိုကျွန်တော်တင်ပြတယ်အဲ့တော့ဖိုးစောတွေရဲ့အန်ဒီရဲ့ဖိုးစောတွေရဲ့လက်ချက်ကိုမိပြီးဆိုရင် Nice နဲ့ Once ကိုမကွဲတဲ့အခြေအနေကိုကျွန်တော်တို့ကြောက်ရောက်သွားနေပါတယ်လာမယ့်2015မကြခင်ကာလမှာရောက်ရှိပါလိမ့်မယ်။တိုင်းပြည်ရဲ့ခေါင်းဆောင်ကောင်းတစ်ယောက်ကိုခေါင်းဆောင်ဦးဆောင်မှုကောင်းကောင်းပေးနိုင်တဲ့လူတစ်ယောက်ကိုကျွန်တော်လက်ထက်မှာရှိနေတယ်။သူရဲ့ကောင်းရှိပါရဲ့နဲ့သူရဲ့ကောင်းရဲ့တန်ဖိုးကိုမသိတဲ့တိုင်းပြည်မဖြစ်ရလေအောင်မင်းကတော့ပြောနေရအောင်အဲ့ဒီမင်းတို့ပြောတဲ့လူတို့ခေါင်းဆောင်တိုင်းပြည်မှာအရာရောက်ခဲ့တိုင်းပြည်ကနေချင်းညာချင်းပြောင်းသွားမှာမို့လို့လားလို့မင်းကြီးကျွန်တော်ဖြည့်ချင်ပါမပြောင်းမှာသူကောင်းဆောင်ဖြစ်ရင်လည်းတိုင်းပြည်ဟာကျိုးစားရအောင်မှာပဲဖြစ်ပါတယ်သို့သူတီလာရှိတဲ့သူတယောက်ခေါင်းဆောင်လုပ်တာနဲ့တီလာမဲ့တဲ့သူတယောက်ခေါင်းဆောင်ဖြစ်တယ်သိခါရှိတဲ့သူတယောက်တိုင်းပြည်ကိုဦးဆောင်တာနဲ့သိခါကင်းပါတဲ့သူတယောက်တိုင်းပြည်ကိုဦးဆောင်တာစကလုံးအလှတွေမပြောတော့ပါဘူးဗျာခိုးစားတဲ့လူတယောက်ခေါင်းဆောင်လုပ်တာနဲ့ရိုးရိုးသားသားဦးဆောင်ပေးမဲ့လူတယောက်ခေါင်းဆောင်လုပ်တာကျွန်တော်တို့ယူယူတာတာလူကိုရွေးချင်တာကျွန်တော်တို့အလုံးမဟုတ်ပါဘူးတကူးစိတ်အပြစ်ရှိတဲ့ခေါင်းဆောင်တွေကျွန်တော်တို့မလိုကျွန်တော်ဘူးဟေးငါတို့ကတကူးစိတ်မရှိဘူးကွာတိုင်းပြည်ကိုတကယ်ချစ်လို့အလုံးလုံးတာဆိုရင်ကျင်ညာလိုက်ပါပိုင်ဆိုင်ထောက်တာလေးတွေကိုကျင်ညာပေးပါယူတာတာပြန်အပ်ပေးပါနေပေါင်းပြောင်းသွားထမ်းဆောင်လာတဲ့တာဝန်တွေနဲ့လစာတွေကိုတွက်ပြီးတော့နှစ်ဆတူပြီးယူလိုက်ပါနှစ်ဆဆရှင်တွေကစာပြီးတာဝန်ထမ်းဆောင်နေဆိုရင်အခု60ကျော်ဆိုရင်45နဲ့စာလောက်ကိုနှစ်ပြန်စာတွက်ပြီးယူလိုက်ပါတိုင်းပြည်တော့တကယ်လုံးမယ်ဆိုရင်တမထလစာစပြီးတော့တခါလဲပြီးချင်ပါတယ်59စာလုံးအရ436အရလူတို့ကောင်းဆောင်ဟာအကြက်တဲတွေရင်ဆိုင်ရတဲ့အချိန်မှာထားပါတော့တမထမဖြစ်နိုင်လို့ဆိုပါစို့နောက်ဖြစ်နိုင်တဲ့သူတွေကတိုင်းပြည်တော့တကယ်လုံးလုံးချင်ပါတယ်ဆိုရင်စကားတစ်ခုမှကျွန်တော်ပြောချင်ပါတယ်တမထလစာဘယ်လောက်သိန်းကားကနေမှာဆန္ဒလာတိန်ချောင်းငါးနှစ်စာအတွက်တိန်3000ဘယ်တမရမှမရဘူးတဲ့ခွင့်ရေးကိုကျွန်တော်တို့ပြည်သူလူထုအားလုံးသဘောတူညီချက်နဲ့အဲ့ဒီတမရလုံးမဲ့သူကိုတိန်3000တခါလေးပေးလိုက်ပါမယ်ဘယ်တမရမှအဲ့လိုငါးနှစ်စာလာစာမရဘူးပါဘူးဒီနိုင်ငံမှာတော့ထူးထူးခြားခြားငါးနှစ်စာအတွက်တမရလာစာတိန်3000ပေးပါမယ်နှစ်ပေါင်းများစွာဝန်ထမ်းပြီးဆောင်ရွက်ခဲ့တဲ့ငွေတွေကိုလည်းတွက်ပြီးတော့ယူထားပါပူရာလေးတော့တိုင်းပြည်ပြန်အပ်ပြပါအဲ့တော့ယူတာပြီးအဲ့တော့ဥဆောင်ကျင်ကြရဲဆိုရင်တော့တိုင်းပြည်ကောင်းကကောင်းကျိုးတွေလုပ်တာပဲဘာမှမတူစရာအကြောင်းမရှိပါဘူးအဲ့တော့တိုင်းပြည်မှာအဓိကလိုအပ်နေတာဒီ Nice လို့ခေါ်တဲ့လိုအပ်ချက်ကောင်းဆောင်ကောင်းတယောက်ဖြစ်ပါတယ်အဲ့ဒီကောင်းဆောင်ကောင်းကောင်းဆောင်မှုကောင်းမရှိတဲ့အတွက်ပြောတဲ့ဆိုတဲ့စကားတွေလုံးရက်တွေကစဖျို့ဖျဲနေတဲ့အင်မတန်ရည်စရာမောစရာကောင်းတဲ့တိုင်းပြည်ဘဝကနေလွတ်မြောက်ခြင်းနဲ့ဆိုရင်ကိုယ့်ရဲ့လက်တကမ်းမှာရှိတဲ့ခေါင်းဆောင်ကောင်းတယောက်ကိုပြပြသားသားရွေးချယ်နိုင်တဲ့အခွင့်အရေးကိုလက်မလွတ်ချဘူးထုံးစံအတိုင်းမှွေနောက်လှူရှားကြမယ်ဖိုးစောများရဲ့အန်ရည်ကိုအသိဉာဏ်ရှိရှိရင့်ကျက်တဲ့နှလုံးသားဖွင့်ပြောတဲ့အုံနောက်နဲ့စနစ်တကျရှောင်ရှားတတ်ကြဖို့တိုက်တွန်းနှိုးဆော်ရင်းဒီကုန်းချုပ်ချင်ပါတယ်